ဒီနေ့ကဒီတော့ဆုတောင်းတော့ဟိုမှာရှိတဲ့ဆရာတော်ဖျားကြီးရဲ့အားကြီးကျောင်းမှာဝိပဿနာတရားကိုပြန်ကြည့်တော့ဒီအားနာရှင်ဆန်းဆန်းဖျားတရားဟောတာမဟုတ်ပါဘူး။ဘယ်မှာဒီဆိုမှလက်ခံနိုင်ဘူး။ဘယ်လိုသုံးရမှာလဲ။သူပြောတဲ့တရားတွေမှန်လားမမှန်လားဆိုတာသင်ကိုယ်ပိုင်ဉာဏ်နဲ့ဆုံးဖြတ်ပါဦးတဲ့ပထမဆုံး။သင်ပြီးဆိုမှလက်ခံနိုင်ဘူး။လက်ခံပြီးတာနဲ့
So ini memang sudah hangat. Pernah belum buka di tengah ya, tapi yang ni bukan dengan dia mah. No, alu baru pun bahagia. So ini memang tinggal rumah. Historical fest ni dia tinggal rumah, no. Biasa di tengah ruang, memang bima pun ada bau. India mah pun ada, no. Jadi, India mah biar mah pun ada mah. India mah petunjuk ni wala di garut jangan rujuk di. We have kids who are in Toronto. It's a young man, Tabby, or not an old lady, but our Sabia, we are kids who are. We have kids who are at the open mouth, Lunaria, the Bawa up here. Jump down. I'm a Piazza, and the Yama Ball, Pamapo, by young Jump Days, who are, who I believe. Piapo, no man, by young Jump Days, or Pia Sibia. Java, John, Babata, and Jump Down. Tadi kip mah, tiap kui dek mah, buat dan ada terus berdibal, buat dan si mana berdibal. Ela jamu hari jauh la nesor, nesor dah sahaja liap si hari kama mukelu. Tapi mana ni jadi, betul hari kacau. Limau ni ni taje, tapi awak biar dia si dek mah, tongsam tadi, tongsam tadi ya. Lepas sura imagination ni boleh tu lah. Eni kata aku siapa? Eni ramai tujuh puluh je, pada je sura. Saya ni, begini tempat awal ni ada ni, jadi ini nak tahu ni. Kalau main cula, pihce ini main pihce ni, saya ni yang le, saya tuan apa ni, betul. Tuan pihce ni ni kan pihlo, jauh anak ni puso pada ro. Wah saya ni kan saya tuan ro, ini nanti yang mana lo? Ini lo, tahun ni tahun ni aku jangan biaya cepat, biasa ni, eh ada ni kreasi ni. Ini lo puso pada ni kita wira kita kawan ni. จำมาได้เอ็มพีอาร์มาพูดดีบ้างเนาะเอ็มพีอาร์นับพีมาเป็นสิ่งเดียวแต่อินเดียก็ยังเช่นเดียวกันแต่อินเดียมันเป็นสิ่งดุริยางค์ยาวมาแล้วเราเบียร์เมนักเชื่อข้อมาเนาะเอ็งรับดีเบียร์เมนักเชื่อไอ้ลูกคิดดีมาเบียร์เมนักเชื่อสุดละเสียดีปีนี้ได้เสียดีสิ่งเดียวเนาะแต่ทุกคนก็ดีปุ่นจะยิ่งพัฒนาจนมอร์ดิฟายทัศน์เลยเนี่ย เรื่องอะไรเกี่ยวกับเรื่องแม่งนี่เนี่ยพี่อารมณ์เกี่ยวกับองค์พระสวดรู้แค่กันแล้วบุญอะไรเนี่ยเราไม่รู้เนาะอะไรอย่างเงี้ยเออแม่งนี่เนี่ยปุ๊บส่วนเรื่องปัจจัยเนี่ยอาจจะเจ็บคนใดเด็กขาดเจ้าอเมริกาเอ็งวิ่งกันน้องมุ้งจะวิ่งกันน้องมุ้งเลยยังเจ็บอย่างนั้นเอ็งวิ่งกันจังหรือเต็มบุษย์เอ็งวิ่งเงี้ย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 เงี้
ဒီနေ့ညာအခုလို့ပူဇော်ခြင်းပသတယ်လို့ကိုယ်သဘောနဲ့ကိုယ်လုံးတကြလေစနစ်မကြဘူးတဲ့ဆိုတော့စနစ်မကြရင်ထိရောက်မှုရှိဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့လမ်းလျှော်တဲ့ဓမ္မဓမ္မနာကြီးတွေကငါတို့လမ်းလျှော်နေတိုင်းမင်းတို့လိုက်လို့အဲ့ဒီခါကျရင်အကျိုးပေးမယ်ထိရောက်မှုရှိမယ်ဆိုပြီးတော့တို့တွေကတော့တန်လိုက်တော့တို့တို့နောက်ကိုလိုက်ပါရအောင်အဲ့ဒါကြောင့်မလို့ဒါဗာနဲ့ဒီလဲဆို
ဒီကနေ့ကျွန်တော်တို့ဘာလို့ပညာလို့ပြောသူခိုင်းနေတဲ့နိုင်ငံလို့ဘာလို့ပြောတာလဲအဲ့လိုပဲအဲ့သဘာဝတွေကဘုရားပူကြီးကြီးအဲ့ဒါအဲ့လိုပဲအဲ့သဘာဝတွေကဘုရားပူကြီးကြီးအဲ့ဒါအဲ့လိုခေကြီးကိုပြန်မနာခေလို့ခေါ်နော်အဲ့ဒီပြန်မနာကြီးရဲ့ဥဆောင်ရဲ့ခါမှာဘာလိတိပူဇော်လာလဲဆိုတဲ့ခါကြတော့ယေပူဇော်တဲ့အစ်ပါလာဟောတိရိစ္ဆာန်တွေရဲ့ယေပူဇော်လာနော်ယေပူဇော်တယ်ဆိုတ
Tiny Tonga Boo. Nearly Cindy Noani gave a little while a penny. Any man noire damujia, me. Miene damujia, say, Daria. Sit like this with Cindy Minia, ye gene. There will be a yellow anything I call by. And I need it. Miene net puzzle, ya, me will that be Buddha. And with that puzzle, a joji, do my dear more. Me will that puzzle is a zinjiga. But the feeling may put the Ruja, say, Daddy, but puzzle ain't no etiqueta, and look at that, no? Get any looking deep in the table, what about your legs? But puzzle ain't a bookoody, I never. Do my get to bond, no? I mean, it is in the little pillar, but my name will not have Yankee's only bond. Nigga then was up you be. Laden today has a gongy man, law on me or she. And a wise in the hoop do not do that. The nigga went into the lip shortly, the people don't know. Neither that we call it.
ကျွန်တော်တို့ကမ္ဘာရဲ့အစင်ပိတ်ဘဝင်းမြန်မှာဘုဒ္ဓရှင်ရှိတယ်သူကတင်းကြီးရှိတာပြီးနေတာပြီးနေတဲ့ခါကျတော့သူကအမေရိကန်ရှင်နေတဲ့အဲ့ခက်ခါလူကစဉ်းစားတာပေါ့ဘလူမပူဇော်နိုင်တော့စဝိုင်းတစ်ခုကငင်းရဲ့မျက်လုံးလို့သူကစိတ်ကူးထဲမှာထည့်လိုက်တယ်သူကသူငင်းရဲ့ဖယ်ဖယ်မျက်လုံးညာဖယ်မျက်လုံးဘုဒ္ဓရှင်ရဲ့ငင်းရဲ့ခန္ဓာကိုယ်ဟိုဟာအမီးပေါ့ဒါစိတ်ကူး
ီးယာမဆိုတာရှိတယ်။စိတ်ဓာတ်နီးယာမဆိုတာစိုက်တဲ့လောပဲ။အဲ့ဒါတွေကဟိုဖယားကဖန်ဆင်းတာမဟုတ်ဘူး။ natural law တွေပဲ။စိတ်ကိုဟိုဒီအာယုံပြတ်နေတာလေ။တက်ကက်တစ်ခုပေါ်မှာစိတ်ကိုထားရင်ဆွမ်းအပြောင်းသွားတယ်။အဲ့ဒါကိုသမာဓိလို့ခေါ်တာ။ဒါပေမဲ့သူတို့သမာဓိလို့သိတာမဟုတ်ဘူးတော့။အဲ့ဒီစဝိုင်းဟီးကိုအဲ့ဒါကိုကတိညာလို့ခေါ်တယ်။ကတိုင်းရှိတယ်လို့ခေါ်တယ်။အဲ့ဒီကနေစတာလား။အဲ့ဒါလေးကိုပြုနေစိတ်ကရင်းပြီးတော့ကြာတော့စိတ်ကဘယ်မှာမှမရတော့ဟုတ်ပြီလားဥပ္ပခာတပိပရိခာဘာတပိကလည်းဥပ္ပခာတပိစသဖြင့်ပေါ့လေအဲ့အဲ့လိုဖြစ်လာတော့အဲ့ဒီပုံမှာအယောင်စင်းင်းနေဖြစ်လာတာအလိမ့်တည်းကြီးပဲအမထတပိလို့ခေါ်တယ်အဲ့တော့သူစိတ်ချတာလာသိသွားတယ်ဟောဟောဟောအဲ့ဒီအလုပ်ကလေးတွေစပြီးလုပ်တဲ့အခါမှာတမထစပြီးလုပ်တတ်လာတယ်ပြဘနာချက်မှာဘာလို့တက်တာရောဓမ္မထဘာဝနာเนาะဓမ္မထဘာဝနာဆိုတော့ဘုရားမပွင့်သိဘူးเนาะဒါဒီအလုံးဒီခက်ခဲသဘာဝကိုသိစေချင်လို့ပြောတာအဲဓမ္မထဘာဝနာနေပြီးတော့ဒီဘယဗနာကြီးနေပြီဓမ္မထဘာဝနာနေခုမှနေပြီးတော့လူဘောင်မှာအာထုတ်တာလေအော်သူတို့တောထဲမှာအာထုတ်ရင်ပူစိတ်ရင်းနေဆိုသူသိတာအဲ့ဒါကြောင့်လို့တောထွက်ခြင်းလို့ဆက်လုပ်တာကိုအရိညတဖြစ်လို့ခေါ်ပါလေเนาะနော်တတိယခြင်းပေါ့အရိညတဖြစ်အဲ့ဒီတော့ဒေါက်တာဘီဒေါက်တာဘီတော့ဘယ်နှခါပြောလဲခံတိတ်ခေါက်ဆိုးတဲ့အဝိတ္တိဝိညာဉ်လေအဲ့ဒါတွေဝိတ်ပြီးတော့ခန္ဓာကခန္ဓာရှိနေတဲ့အခါမှာသတ္တဝိနာဘာဝနာရဲ့နမိတ်ကြီးပါလေပါပြီးရဲ့အခါမှာသူကပထမဦးဆုံးဇန်ရတယ်ခေါ်တယ်ဒါနော်ဇန်ပြီးတော့မှဇန်ကိုအခြေပြုပြီးတော့တက်လိုက်တာကိုအဘိညာဏလို့ခေါ်တယ်ဒုတိယရလာအောင်အဘိညာဏအဘိညာဏအဲ့တော့အတတ်တည်းအဘိညာဏဟုတ်ပြီနော်အဘိညာဏအဘိဆိုတာအထူးဉာဏ်ဆိုတာသိခြင်းအထူးသိသောစိတ်ဘာသာပြန်ရမယ်အဲ့တော့အဘိညာဏမှာပတ္တိပထမဆုံးသူတို့သိသွားတဲ့ဟာလေးအလိုပါလေးပဲပုဗ္ဗေနိဝါဒအဘိနေပုဗ္ဗေနိဝါဒအဘိညာဏနော်အဲ့ဒါလေးအဘိညာဏလေးနဲ့တွဲလိုက်ဘုဗ္ဗေနိဝါဒအဘိညာ။ဟော။ဒါတိအဘိညာရဲ့ဆွမ်းကဘာလဲကြည့်အောင်။ဘုဗ္ဗေဆိုရှေ့မိမိအခုဖြစ်နေတဲ့ရှေ့ဘက်ကိုပြန်ပြီးစဉ်းစားတာပေါ့။ဥပမာကျွန်တော်ကအသက်60 80ဆိုရင်ပြန်စဉ်းစားမယ်ဆိုရင်အသက်30ကိုလည်းမှတ်ပြီးရယ်။စဉ်းစားလိုက်အသက်30လည်းမှတ်ပြီးရယ်။ဘုလို့ပြန်ပြီး။အဲ့ညာကအခြေနှစ်ပြန်စဉ်းစား။နာမည်တနည်းမွေးရဲ့ဟာအဲ့လိုကိုရလားအဘိညာမွေးရဲ့ရပြီဟိုဘက်ဟိုဘက်ဘဝရှိသေးတယ်သိတာလို့ဟိုဘက်ဘဝမှာဆိုရင်လူဘဝကနေဖြစ်ဖြစ်တယ်သူသိတယ်ပြိဿနာကြီးအဲ့လိုဖြစ်လာအဲ့ဒီတော့မှာဘဝဆက်ဆက်ရှိတယ်ဆိုတဲ့အဖြစ်ထွက်လာလူဆိုတာတဘဝလည်းမဟုတ်ဘူးဟောဒီရဲ့အဘိညာကသူတို့ကိုတွေးသိတာတဘဝပြီးတဘဝဖြစ်ခဲ့တာပါလားဟုတ်ပြီလားအဲ့အဲ့လိုသိပါတယ်အဲ့ဒါကိုတော့ဗန္ဒယာလို့ခေါ်ပါတယ်ဘာလို့ခေါ်တာလဲအဲကျွန်တော်တို့ပြောပြောနေတဲ့ဗန္ဒယာဆိုတာတဘွားပြီးတဘွားသွားတဲ့ဖြစ်စဉ်ကိုဗန္ဒယာဝါဒလို့ခေါ်ပါတယ်နော်အဲ့ဒါဒီဆိုရင်အခုအဲ့ဒီလိုတဘွားပြီးတဘွားရှိတယ်ဆိုတာဖျားဟောတာလားသမထကြောင့်သိတယ်လားအဲ့သမထဘာဝနာကြောင့်လို့ဇန်ကနေအပိညာရတဲ့အတွက်ကြောင့်အဲ့ဒီအပိညာနံပါတ်1ရတယ်အဲ့နမခဘွေဒုတိယရမယ်အပိညာနှစ်ခုသလိုရဒိဗ္ဗစကုအပိညာဟောဒုတိယရဒိဗ္ဗစကုအပိညာအပိညာနာဘောနော်အဲ့ဒါဒီအမှတ်ထားပြီအပိညာနာဒိဗ္ဗစကုအပိညာနာအဲ့ဒုတိယရလေကဲဒုတိယရတာဘာလဲအခုပထမဟာကအင်းလေးလို့ပြောရင်တိုင်းဖက်တာကိုဖြန့်လာအချိန်ကာလကိုဖြန့်ကြည့်ဒီကမှာပတ်စုတို့ကပြတ်တည်တဲ့အခါတို့ကရသွားတယ်ခေါင်းကပြောတယ်
ไอ้คนนั้นปฐมไอ้นี่ยาล่ะตะบวะนี้ตะบวะยาล่ะเปลี่ยนสมมุติเราไม่ยาเลยสรุปดีกระบาดีกระบาพี่ชื่อๆกระบาไอ้นี่มาตรุเนี่ยสวนอะฮะไอ้นี่กระบา 40 ဟုတ်ဒီမှာစကူအပင်ကတိုင်းကိုကြည့်တာကိုစပိတ်ကိုကြည့်တာအခုကခေါ်တဲ့နိုင်ဆိုရင်အချိန်ခေါ်တဲ့နိုင်အတွက်မှာအမေရိကတိုက်ထိုင်ရုံကြည့်လိုက်တယ်အဲ့လိုပြောတာအမေရိကတိုက်ကိုကြည့်ပြီးတော့ထပ်ကြည့်တဲ့ထည့်ချလိုက်ဒီကဘာကြီးပေါ့အဲ့လိုချက်လို့ရတယ်မအရသာနဲ့ပြောရင်ကိုနေနဲ့ရက်ွက်ကလေးကိုချက်လာပြီးတော့မြို့နယ်လေးကိုချက်လာတိုင်းကိုချက်လာသဘောပေါက်နော်အဲ့ဒါစိတ်တိုင်းပ
ကြည့်လိုက်တဲ့ကအဲ့ဒီတစ်ချိန်တည်းမှာပဲဒီကဘာကြီးကိုကြည့်လိုက်ပြီဆိုတာနဲ့တပြိုင်တည်းဒီကဘီကအမှန်ပြားမှာတတ္တဝါတွေမရှိလားရှိလားရှိပါဘူးအဲ့ဒီတတ္တဝါတွေကဒီ9ငါးကြီးအတွင်းမှာသိတဲ့ပုဂ္ဂိုလ်တွေကိုလည်းသိတယ်မွေးတဲ့ပုဂ္ဂိုလ်လည်းမရှိလားရှိလားရှိနေတယ်အဲ့ဒါတွေကိုသူသိသွားတာအဲ့ဒီဒိဗ္ဗစိတ်ကိုပြင်ပြန်ဘောပေါက်ပြီနော်အဲ့ဒီခါမှာလည်းသူကဘာဆက်ဆံနေလဲဆိုတဲ့ခါကျတော့သိတဲ့အခါမှာလည်းပဲအဲ့ဒါအကုသိုလ်တွေနဲ့နေပြီးတော့ဒေတာရှိတယ်လို့ကုသိုလ်ကောင်းကောင်းနဲ့ဒေတာမရှိလားရှိလားရှိပါတယ်အဲ့ဒီလိုဟာမှလည်းပြန်ပြီးမိုးဖွားရင်အဆင့်မြင့်နေအသူကြီးပါတယ်ဟုတ်ပြီလားအကုသိုလ်တွေနဲ့မိုးဖွားရင်အဆင့်နေနေငယ်ဆိုတော့သိထားတဲ့အခါကျတော့အဲ့ဒါကိုဆုံးဖြတ်တာကိုကံကံတချို့လို့ပါပါဘာလို့ခေါ်တာလဲကံကံတချို့ဆိုရင်မိမိတို့လုပ်တဲ့ကံပေါ့နော်ကံကစွမ်းရှိသည်ကောင်းတဲ့ကံလို့ရင်ကောင်းတဲ့ဆွမ်းအားကကောင်းကျိုးကိုပေးပြီမကောင်းတဲ့ကံလို့ရင်မကောင်းတဲ့ကံဆွမ်းအားအင်းတဲ့ကြီးပေါ့အဲ့ဒီကောင်မကောင်းကျိုးကိုပေးပြီဆိုတာကိုဆက်ပြီးသိတာကိုတော့ကံကံရဲ့ကျိုးလို့ခေါ်ပါလေနော်နှစ်ခုပေါ့သိပြီပါဘူးကံကံဤအကျိုးတော့တို့အဲ့ဒီကပြီဒီလိုဆိုရင်အိန္ဒိယလူဖွဲ့ကြီးဟာနှစ်ခုပြီပါပါရှိတော့ကောင်းတဲ့ဆုကံကြောင့်ဘဝအနေနဲ့ရှိတယ်ဘဝနဲ့တဘဝနဲ့လားဘဝဆက်ဆက်သွားနေရပါလားဘဝဆက်ဆက်ဩော်ဒီဆိုရင်ကံကံအကျိုးနဲ့တန်တရားဝါဒကိုအိန္ဒိယလူဖွဲ့ကြီးကနားလည်လာပြီအဲ့ဒီခါကျတော့ဒီအဘိငင်ရတဲ့ယသိကြီးတွေကယဟန်လို့ခေါ်ဘူးသူတို့ယသိလို့ခေါ်တယ်နော်အဲ့ဒါကြတော့အဲ့ဒီယသိကြီးတွေကပြန်ဟောပြီအပလိပြန်ဟောတော့လူတွေကလိုက်လာတဲ့ခါကျတော့ဟောကံကံအကျိုးကိုဆိုးကြုံမဖြစ်ချင်သူများတယ်မတန်ရဲ့ဩချမ်းသာရင်ကျူးမပလာပလာလာပါအဲ့ဒါကြောင့်အဲ့ဒီအလူအဖွဲ့ဇီးနိုင်တဲ့တိရအောင်သီလဇယိုက်ထောကလာတယ်လို့ဒါနဇယိုက်ကထောကပါလေဩဇယိုက်ကဘုထောကလာပါလိဗာဇယိုက်ကဗာဇယိုက်တို့သီလဇယိုက်နဲ့ဒါနဇယိုက်ဩဒီသူပညာရှိကြီးတွေကပြန်ပြောတဲ့အဲ့ဒါကြောင့်လည်းသူတို့ဓာတ်ချိုက်တဲ့လူကလည်းကတော့ပဲတော်တဲ့ရည်သိကြီးကိုဆုံးကပြီးဟောတင်ရလူပြီးသဘောပေါက်ပြီနော်အဲ့ဒါကြောင့်မလို့အိန္ဒိယပြည်ကလူအဖွဲ့ကြီးမှာဗာထုံးကားတယ်လို့မျိုးလုံးကပြန်ကြည့်လိုက်တော့ဒါကဆိုင်တဲ့ဒီလမ်းကြီးထုံးကားကြည့်ပြီအဲ့ဒီမှာပဲအိန္ဒိယပြည်ရဲ့အထက်ထက်မှာတရုတ်ပြည်ရှိတယ်မရှိလားရှိလားအတရုတ်ပြည်မှာကတော့ဓာတ်ချိုက်ဒီလမ်းကြီးမရှိဘူးအဲ့သူတို့ဒီမှာလည်းပူဇော်ခြင်းပတ်သက်ခြင်းတော့ရှိတယ်။အိန္ဒိယပြည်ရဲ့အနောက်ဘက်ကိုပြန်ကြည့်ရင်အခုတည်းကအီဂျစ်တို့ဘေဘီလုံတို့အာဖဂန်နစ္စတန်တို့ဆိုအဲ့မှာလူဖွဲ့ကြီးတွေရှိပြီ။ဆိုတော့အဲ့ဒီလူဖွဲ့ကြီးတွေမှာလည်းပူဇော်ခြင်းပတ်သက်ခြင်းတွေကိုဘာမှမရှိဘူး။ဟုတ်ပြီလား။အဲ့ဒါကြောင့်မလို့ကမ္ဘာပြည်ပေါ်ကိုပြန်ကြည့်ရင်အဲ့ဒီအချိန်ထဲမှာရှိတဲ့လူဖွဲ့ကြီးတွေထဲမှာအိန္ဒိယပြည်ကလူဖွဲ့ကြီးတစ်ခုသေးသေးပဲရင်ယဉ်ကျေးမှုအဆင့်မြင့်တယ်ဘာအဆင့်မြင့်တယ်နော်ယဉ်ကျေးမှုအဆင့်မြင့်တယ်အဲ့ဒါဘာဆိုင်ချုံကတို့ဒါနဆိုင်ဒီနဆိုင်ချုံကတို့တောထွက်တဲ့ဆိုင်ပေါ့တောကနေပြီဒါဒီလိုဆိုရင်ခင်ဗျားတို့ဖျားကပွင့်တော်မယ်ဆိုရင်တောထွက်ဖို့ဘယ်လိုလုပ်လဲလူပါလူကြီးအဲ့တော့ဖျားလူပြည်ကိုတာသနာပြုတော့မယ်လို့စဉ်းစားပြည့်ချင်တာပါဘယ်နိုင်ငံကိုစဉ်းစားအင်းအဲ့ဒီတာပဲပေါ့သူစဉ်းစားမှာဟုတ်ပြီလားအဲ့တော့သူကတကယ်တော့ဖျားကပေါ့ပါဝိပဿနာဟောရမှာဒီကြမ်းမှာဘာဟောမှာလို့တန်တရားလိုကြောင်းဟောမှာအပေတရားပဲရောဟောမှာအဲ့ဒီလိုဟောရမှာ basic knowledge ရတယ်
ကံတိုင်းအကျိုးမှမယုံကြည်ရင်ဆက်ပေါ်လို့မရပါဘူး။ဩအခြေခံကအဲ့လိုွားတယ်။အဲ့ဒါကြောင့်မတရုတ်ပြည်မှာလည်းကံတိုင်းအကျိုးနားမလဲ။ဟုတ်ပြီလား။ဒီဘက်အီဂျစ်ဘေဘီလုံအာဖဂန်နီစတန်ဒီဘက်နိုင်ငံတွေအားလုံးမှာလည်းကံတိုင်းအကျိုးနားမလဲဘူး။ဘုရားက45ဝါပဲတာသနာပြုမှာ။ဘုရားကတက်တန်းရှိတယ်။တသိန်းနဲ့တရားဓမ္မပဲပွင့်တယ်ဘုရားရဲ့အားလုံးမှာ။ကျွန်တော်တို့ဂေါရမဟာတရားဓမ္မပါတရားဓမ္မဖွင့်တယ်ပဲ20ရာခိုင်နှုန်းလျှော့ပြီးပြိတိမှပြူရတယ်ဘုရားရှင်ရဲ့ထုံးတာပဲရုပ်ဝင်80မှာပြိတိမှပြူတယ်သာသနာပြုတဲ့တန်တော်ပြန်40မှာဖြစ်ဖြစ်ရှိဟုတ်ပြီလားအဲ့တော့45ချိန်မှာကံကံရဲ့အကျိုးလည်းသိရအောင်ပဲဘောက်ဝိပဿနာလည်းသိအောင်လို့ဆိုဘယ်တော့တော့ပုံလားဟုတ်လားအေးအဲ့ဒါကြောင့်မလို့ဘုရားရှင်သာသနာပြုဖို့ကြီးလိုက်တော့သူဆင်းလို့အရှင်ပြေမယ်ဟုတ်လို့နားလည်မဲ့လူအဖွဲ့ကြီးကဘယ်မှာပဲရှိတော့အိန္ဒိယမှာပဲရှိတာအဲ့လိုပြောတာအဲ့ကရကြောင့်မလို့ဘုရားဟာလက်ပြန်ပြီးသုတိကြလိုက်တာသဘောပေါက်ပြီနော်အဲ့တော့မှအိန္ဒိယပြည်မှာဘုရားရှင်ဘုရားကလည်းဘုရားကတော့တုံးထုံလားတုံးထုံတော့ဆုံးမလားဘုရားကဲဘုရားတို့ရှိရဒီအမေရိကမှာဘုရားတို့ရောက်နေလို့ပဲလေဟုတ်ပြီလားအဲ့ဒီမှာဘုရားပွင့်ပြီးအမေရိကမှာသာပွင့်ဘယ်သူဆုံးတော့ပါဘာလို့လဲတရားမရှိသေးဘူးလေတော့အခုတော့ဟုတ်တာပေါ့ဟုတ်လားဘုရားကလူဖွဲ့ကြီးတဲ့ကြီးဆိုးလောက်ပါလားမလောက်ဘူးဟုတ်ပြီလားဒါပေမဲ့အခုခါကတရားတို့တော်တော်လေးပွားဖြစ်နေတော့လေဘုရားကဒီလိုဆရာတော်တွေကဘာဒီမှာသာသနာပြုတဲ့ခါမှာအခက်အခဲအများကြီးရှိတယ်ဆုံးခံလို့မရဘူးဟုတ်ပြီလားကျွန်တော်တို့ဥပမာဆိုတော့ဒီပြင်သစ်မှာဆုံးခံအခက်ခါလေအဲ့တော့သူကတောင်းစားတဲ့လူလားသဘောပေါက်ပြီတော့အဲ့တော့ဖတ်ခါလေသတ္တုရှင်ချင်းနဲ့သူလေဟုတ်ပြီနော်အေးအဲ့ဒါကြောင့်မလို့ပြန်ကြည့်မယ်ဆိုရင်အခုခါဘုရားကဘာမှပဲဖွင့်ဖို့ရေငံပြည်ရန်တွေ့တော့အိန္ဒိယမှာပဲတွေ့တော့အိန္ဒိယမှာဇယ်ကြီးထောကပြီဗာဇာနာရှိရှိနေပြီသီလရှိရှိနေပြီဒါကြောင့်ရှိရှိရဆိုမြင်ချင်းပြန်ကြည့်လားလူလူချင်းပေးခိုင်းတယ်ချီးပြည့်တယ်ဟုတ်လားဟုတ်လားအေးအဲ့ဒီလူအဖွဲ့ကြီးမှာဘုရားဒီမှာဖွင့်တယ်ဒေါက်တာတဲ့အဲ့လိုဆွမ်းလာတယ်အဲ့ဒီနေရာမှာဘုရားမဖြစ်ဘူးလားဖြစ်လားဘုရားဖြစ်တဲ့အခါမှာဟောဘုရားဖြစ်တယ်ပထမဦးဆုံးညေဦးညာမှာပုပ္ဖေတိမှာကအတွင်နေရတယ်ဟောဘုရားရတယ်အဒီလိုစဉ်ဘုရားကမေးမယ်ဆွမ်းသာရေတိကြီးရတယ်ညာတယ်ဘုရားညာတယ်ကတူတာမတူဘူးရေတိကြီးကပုပ္ဖေတိဝါဒအပင်ရရတယ်ဒီပတ်ဆက်ကအပင်ရရဆိုတော့သူကတဘာ40အထိပဲကြည့်တယ်ဘလောက်ပြည့်ကြည့်လိုက်နော်ဘုရား infinite ကဘာအန္တရာစัจ java လား infinite space infinite time အမေနော် time နဲ့ space ကိုအဲ့လိုကြည့်တာဗျာအန္တရာတစ်ခုလုံးဖြတ်ကြည့်လိုက်တဲ့အခါကျတော့ဖန်ဆင်းရှင်မရှိဘူးဟောကံဒီကြောင့်ဘဝတွေပြောင်းနေတာဟောဘုရားတွေ့ပြီဘာဒီကြောင့်ပြောင်းနေတာလဲအဲမိမိကံဒီကြောင့်နေတာရင့်တာနဲ့သွားနေတာဖန်ဆင်းရှင်ကြောင့်ဟုတ်ဘူးအေးသူအဲ့လိုပြောတာဗျာဟုတ်ပြီနော်ညအဲ့ဒီညနဲ့ခုကိုဘုရားပထမဦးဆုံးညတယ်တတ္တိယညဘုရားရဲ့ဆက်ရနော်တတ္တိယညဘုရားညတော့သူတော့စိတ်ကြည့်ပြီပဲတဲ့ဒီအပေါ်မှာရေးပြီအဲ့ဒါတော့ခန်းတယ်ပေါ့နော်အဲ့ဒါတော့အာသွတိယညလို့ခေါ်တယ်ဘယ်လိုညလဲနော်အာသွတိယအာသွတိယညလောကုတ္တရာညနော်အဲ့ဒီကလောကီညမဟုတ်ဘူးနော်အခုညသုံးညမှာတဲ့တာကြီးတဲ့ခါကူကလောကီညလို့ခေါ်တာသဘောပေါက်ပြီနော်ကံရာလောဥဒ္ဒရာညာဘာလေးသိတာဒီမှာကပုပ္ပုတ္တဝါနဲ့သူသိချတာဟုတ်ပြီလားဒီမှာကြတော့ပုပ္ပုတ္တဝါမဟုတ်ဘူးခန္ဓာငါးပါးယုံဉာဏ်တရားဤတန်တရားလဲနေတာဉာဏ်တရားဆိုတာနဲ့မြေကျုပ်အမိဓမ္မပဒနာနဲ့စေတသိက်ကြီးပါလာပြီဘောပေါက်ပြီနော်အဲ့ဒါလေးယုတ်ဆိုရင်28ပါအဲ့ဒါလေးအပုံကြောင်းမယ်လေအဒီဉာဏ်နဲ့ရတာဒါဘုအသုခေယဉာဏ်လို့ခေါ်တယ်အဲ့ဒီဉာဏ်သုံးဉာဏ်ရမှာဘုရားလို့ခေါ်ပါသမ္မာသမ္ဗုဒ္ဓကိုခေါ်ပါတယ်เนาะကဲအိညာသုံးရရတယ်ဒီခေတ်ရောဒီအဲ့ဒီခါလေးကိုကျွန်တော်တို့ဘောင်လုံးချင်းလေးဆွဲကြတယ်เนาะမကျင်းမကျယ်လဲသမိုင်းကြောင်းလေးပြီးပြီးတော့အိန္ဒိယပြည်မှာအဲ့လိုဖြစ်လာတော့ကျွန်တော်တို့ဘာဖြစ်သဖြင့်ဖြစ်ပေါ့နော်ပြောင်းလာတဲ့ခါကျတော့အိန္ဒုမြေဝိုင်းရင်ကျေးမှုကနေထွက်လာလို့အိန္ဒုရင်ကျေးမှုဖြစ်လာ
သဘောပါမယ်နော်အဲ့ဒါဒီဟိုကျွန်တော်ဟိန္ဒူဘာသာလို့ပြောလိုက်တာဘာလို့ပြောလိုက်တာလဲဟိန္ဒူဘာသာအဲ့ဒါကြောင့်မလို့အိန္ဒိယပြည်မှာပထမဦးဆုံးစပွဲကဟိန္ဒူဘာသာပေါ်ပါတယ်နော်အဟိန္ဒူကဘာလက်ခံလဲကြည့်ရအောင်ဒီကောင်ကြီးမယ်တန်တန်ရဲ့ကျိုးကိုလက်ခံထားတယ်တန်တရာရှိတယ်ကိုလက်ခံလိုက်တယ်ဟောသူတို့ကပြီးတော့မှသူတို့ကအတ္တဝိညာဉ်နဲ့နေတယ်ဘာနဲ့နေတာတော့အတ္တဆိုတာအတ္တဒိဋ္ဌိတက္ကာယဒိဋ္ဌိဒါကိုပြောတာဘာပေါ့ပြီနော်အဲ့ဒါနဲ့နေမယ်နောက်နံပါတ်နဲ့သူတို့ကဖန်ဆင်းရှင်ကိုအားကိုးတယ်အဲ့ဒီဖန်ဆင်းရှင်ကိုပြောလိုက်ရင်ခင်ဗျားတို့ကအခုမြန်မာ God လို့ကျတယ် God ကမလာသေးဘူးအဲ့တော့နော်အဲ့ဒါကဣတ္တရနေမာနလို့ခေါ်တယ်ပါဠိလိုဖန်ဆင်းရှင်ကိုလို့ခေါ်တာတော့ဣတ္တရနေမာနလို့ခေါ်ပါတယ်နော်ပါဠိစာပေမှာအဘိဓမ္မာဖန်ဆင်းရှင်လည်းကြည့်အောင်သူတို့ကဟိန္ဒူကဘုရားအဘိဓမ္မာနေရတဲ့ခါကျတော့မြန်မာဟိုဇာယရဲ့တင်မြန်မာပြည်ရတယ်ဟုတ်ပြီနော်အဲ့ဒီမှာမြန်မာမှာလည်းပဲအသက်900ကမ္ဘာ900ရှည်ရာရှိတယ်ကမ္ဘာ800အယူပမြန်မာတွေကကမ္ဘာ800လေးတော့ရှည်အသိဉာဏ်တတ်မြန်မာတွေကကမ္ဘာ900ရှည်တယ်ဒါပေမဲ့အဲ့ဒီတိကခိန္ဒူတွေကအဲ့ဒီမြန်မာတွေအဲ့လောက်အသက်ရှည်တယ်လောက်မသိဘူးသူတို့သိတာကမသိဘူးလို့သိလိုက်တာအသက်ရှည်လို့သူတို့ဘာလို့လဲတော့မသိဘူးလို့သိတဲ့တော့သူတို့ကသူတို့ကိုဖန်ဆင်းတယ်လို့လက်ခံတာ။ဟော။ဒါအဲ့ဒီခါကဟိုမြန်မာကြီးတွေကသူတို့ကိုဖန်ဆင်းလို့သူတို့ယူဆတယ်သူတို့ကဆိုတော့ဘူးကဘွေးမှာဘာဘွေးမှာအာယူဆတယ်ဇက်တွေပေါ်လာတာအဲ့ဒါပဲ။ဟုတ်ပြီလား။သူတို့ကအမြင့်ဆုံးဝေးတယ်ဆိုပြီးတော့ကတ်ချက်ချင်ဖြစ်လာတာအိန္ဒိယမှာအဲ့ဒါ။ဟုတ်ပြီလား။အဲ့ဖန်ဆင်းရှင်ကအဲ့ဒါကိုပြောတာ။မြန်မာကြီးကိုပြောတာ။အခုပြောတဲ့ဘော့ကိုပြောတာပေါ့နော်။အခုပြောတဲ့ God တို့ဒီမွတ်စလင်တို့ကဖျားပွက်ပြီးတော့600နဲ့900ကျော်မှာပေါ်လာတာ။သူတို့ကနောက်ကျအဲ့ဒီကပီးတဲ့ဣန္ဒြေနိမန္နာကိုကဒါရဟိန္ဒူဟိန္ဒူရဲ့နောက်မှာနောက်တာပွင့်သေးတယ်ဂျိန်းဝါလာနော်အိန္ဒိယမှာဖြစ်တဲ့ဝါလာကြီးနှစ်ခုရှိတယ်အဲ့ဒါကလည်းဂျိန်းဝါလာပါဖြစ်တယ်အဲ့ဂျိန်းဝါလာကလည်းသူကကံကံရင်ကျိုးလက်ခံတယ်သူ့လိုတန်တရာဦးလည်းလက်ခံတယ်ဟောတန်တရာလည်းလက်ခံတယ်အတ္တလည်းလက်ခံတယ်အတ္တဒိဋ္ဌိသက္ခာဒိဋ္ဌိပေါ့နော်ဒါပေမဲ့သူကအော်ဒီမှာဖန်ဆင်းရှင်လို့အဲ့တူတက်တယ်ဟိုပါရန်နေနေမြင်တယ်ဗန်တဲ့ရလည်းမခံဘူးသူကကျန်တဲ့သုံးခုတော့မတူလားတူတယ်ဟုတ်ပြီအဲ့ဒီနောက်မှာဘုရားကဗုဒ္ဓပွင့်တာနော်အဲ့တော့ဗုဒ္ဓကလည်းပဲကျွန်တော်ကြည့်အောင်ဗုဒ္ဓပွင့်တယ်ကျွန်တော်မြတ်ဗုဒ္ဓပွင့်တဲ့အခါမှာဗုဒ္ဓကဒီနေရာလေးမှာပေါ့နော်ကျွန်တော်တို့ကဒီဗုဒ္ဓဆိုတဲ့စကားလုံးလေးကိုရှင်းမယ်ဗုဒ္ဓဆိုတာဂုံဘူးတိုင်ကျေလို့ခေါ်နာမည်မဟုတ်ဘူးနာမည်ကသိဋ္ဌာလူနာမည်ကပါတော့သိဋ္ဌာဂုံသူကပါတော့ဗုဒ္ဓဗုဒ္ဓရဲ့ဂုံသူကိုပြောရင်သိစုတယ်မဟုတ်လို့သိစုသိစုအကျင့်ချင်းသိတရားပါသမ ्या ခင်ဗျားတို့ကြက်ထားတာပဲဟုတ်ဘူးမကြံရအောင်သိစုဒါကိုပြောတာဗုဒ္ဓရဲ့ means သိစုသဘာဝတရားတွေအကုန်သိတာဒါကိုပြောတာဗုဒ္ဓအဲ့တော့ဗုဒ္ဓပြောတယ်ဖန်ဆင်းရှင်နဲ့သိစုကိုပုံပြန်နှိုင်းနေမယ်ဆိုတယ်ဒါဥပမာပြောတာဖန်ဆင်းရှင်မေးဖို့မေးရင်ဖန်ဆင်းရှင်ကဖြေရသိလို့ရဒါကဖန်ဆင်းလိုက်တာပြီးတော့ဘုရားဘုရားအေးဗုဒ္ဓကျတော့ concentrate ဖြေရတာဟုတ်ပြီလားအတိရဲ့ဘုရားဘာလို့တော့ concentrate ဖြေရတယ်သူ့လိုပြီးတော့ဖြေလို့အဲ့ဒါကွာချချက်လေးပြအောင်ပြောလာပါတယ်เนาะတဲ့အောက်ကြီးရဲ့ဗုဒ္ဓဆိုတဲ့သိသူကတိုင်းကျလေးပွင့်လာတော့အဲ့ဒီမှာလည်းပဲဒီအိန္ဒိယပြည်မှာဒီဒါလေးဖြတ်ပြတော့ဘုရားမပွင့်ခင်မှာတော့ကအိန္ဒိယပြည်မှာဘုရားကြီး6ရှိတယ်ပူရဏတတ္တဖာမက်ခိဘောလာလာသူတို့ကအရင်ပွင့်တယ်ပြားတဲ့အဲ့တည်းကြီးတယ်သူနောက်ပါတဲ့တပည့်တွေအများကြီးပဲအဲ့ဒီမှာပသေးလေးကြီးဘောဓရမေကြီးကိုကျေးဇူးတင်ရမှာသွားသူကလည်းဟိုခတ်ချင်ရတယ်အဲ့ဒီဘုရားကြီး6ကိုနန်းတော်ခေါ်လိုက်တာကမင်းကဟိုဗုဒ္ဓလို့ပြောနေတယ်မင်းဗုဒ္ဓလို့ဝန်ခံသလားလို့မေးတာနန်းတော်ကဗုဒ္ဓအရှိမမဟုတ်ပဲအဲ့ဒီခါကျဝန်ခံတော့အတ္တကာလမှာကြောက်လို့ပုံမူလားဟုတ်လားရှင်မင်းကိုအဲ့ဒီဘုရားကြီးချက်ကိုဘုရားအဲ့ဒီမင်းမှုတွေတော့ကမင်းကြီးอ่ะအဲ့ဒီနောက်ပိုင်းမှာဗုဒ္ဓဘုရားဗုဒ္ဓအမြင်ကြီးပြပြတကြည်ဟောဗုဒ္ဓအမိခံတဲ့လူလည်းအသက်ကြီးပါလေကွာတော့အသက်ကွာတော့ဗုဒ္ဓငယ်တော့ပုံမယုံဘူးသူကပုံမူလားဟုတ်လားရှင်ရသူကြီးတော့မယုံဘူးဗုဒ္ဓကိုဘုရားလို့သူကမင်းကြီးဗုဒ္ဓဗုဒ္ဓပြတ်တယ်ရှင်မြတ်ဗုဒ္ဓလို့အမိခံလာဗုဒ္ဓပါပြီးတယ်ဒေကလျာလုပ်လိုက်တယ်
ဗုဒ္ဓလို့ပြောရင်ငါ့ကိုပြောမှမှန်တယ်ဒါဆိုရင်တိုင်တန်ဆိုဒီမှာတဲ့ပူကိုယ်တိုင်ပြင်ညာရတာပါအော်ဘယ်သူကပြင်ညာလဲပူကိုယ်တိုင်ပြင်ညာလားအဲ့ဒါပြင်ညာလားဗုဒ္ဓလို့ပြောရင်ဘယ်သူ့ကိုပြောမှမှန်လားငါ့ကိုပြောမှမှန်တယ်လို့ချက်လိုက်တာပါရှင်ကြီးဘာလို့လဲအဲ့ဒါဗုဒ္ဓကသိမှကြောက်တာမကြောက်ဘူးလားဘယ်ကြောက်လဲဘဝတဏပြင်ပြီးသဘောပေါက်လားမသိဘူးဘုရားကအမိခံတဲ့ကောင်တွေကဘဝတဏရှိတယ်သိမှကြောက်တယ်အဲ့ဒါကွာချတာနားလည်ပါနော်အဲ့ဒါကဒါကကြားပြတ်ပြောတာတဲ့ကဲခုပြန်ပြီးဆက်ကြရအောင်နော်ဘုရားကသာတန်လေးကဲဗုဒ္ဓကဒီသိလူဆိုတဲ့ကိစ္စသိတဲ့အတိုင်းပြောတယ်ဘုရားဟုတ်လားဟုတ်လားအေးမင်းတို့ပြောသလိုပဲတဲ့ကေကံကံအကျိုးရှိတယ်ဟောဒီကလူများရဲ့အရင်ပြောထားလို့ဟုတ်ပြီလားငါကသူ့နောက်လိုက်ပြောမှတိတ်ခါကြတယ်သူတွေ့တာမဟုတ်ဘူးမှန်ရဲ့မှန်ပါဘူးအဲဘုရားအရပြောချတာအေးမင်းတို့လက်ခံတယ်ကံကံအကျိုးရှိတယ်ဟုတ်တယ်ကွာပြန်ပြတာဒီတန်လျာလည်းရှိတယ်အဲ့တွေ့တယ်ပြောတာဘုရားလားအေးဒါပြီးမဲ့မင်းပြောတဲ့အတားမရှိဘူးတွေ့လားမင်းမရှိတော့မရှိဘူးရုပ်နာပဲရှိတယ်အဲ့ဒါကိုအနတ္တဘုရားဘာလို့ခေါ်တာလဲအနတ္တတော့ဘုရားအေးဖန်ဆင်းခြင်းလည်းမရှိဘူးဟောဒီလိုပြောတာဗုဒ္ဓကဟိုသူများလို့ရောထွေးပြီးလိုက်တာမဟုတ်ဘူးနော်မှန်တာကိုလည်းမှန်နေတိုင်းလက်ခံပြီးတယ်မှားရင်လည်းမှားတဲ့အတိုင်းပြောတာသိသူကအဲ့လိုကျင့်သုံးပါလေတဲ့ follow လိုက်တာတခုမှမရှိဘူးနော်ကဲအဲ့ဒီသုံးဖို့တွေ့ပါလေအဲ့ဒီနေရာမှာလေဒီဆရာဖျားကြီးမိခွန်းနဲ့ကျွန်တော်တို့ကမေးရမှာအရလို့ကျွန်တော်တို့ကလည်းပဲမီယိုပလာယာကံကြီးအကျိုးပြုခြင်းဘူးလားပြုပါဘူးတန်မြာရောမီယိုပြုခြင်းကြောင့်လားအဲကဲဆုံးခိုင်ရောပြောဆိုဘူးလားတရားပြီးတော့ဒီကံကြီးအကျိုးကိုတက်ဝင်ယုံကြည်ကြပါသည်ဖြစ်ရဲ့ဟုတ်လားတန်မြာကိုလည်းတက်ဝင်ယုံကြည်ကြပါသည်ဖြစ်ရဲ့လို့မဆိုဘူးလားဆိုလားအဲ့ဒီဆရာဖျားကြီးမိပြီကံကိုယုံယုံနဲ့တန်မြာကိုယုံယုံနဲ့သင်တို့စီအဲ့ဒီမိခွန်းနဲ့သိကောင်းတယ်ဘုရားဘာသာအစစ်သကလုံးနှပ်ပါတယ်ဘုရားဘာသာအစစ်ဖြစ်ပြီလားအဖေကလည်းဒီဆရာမြဲ့ပြီးတာမဖြစ်သေးဘူးအခြေခံတော့ဟုတ်တယ်ဘာလို့ဟုတ်တော့အခြေခံဟုတ်တော့ကံကိုကိုတရားဖဲယုံတယ်ချိန်လည်းယုံတယ်တန်တရားလည်းယုံတယ်ဟောတန်တရားကိုချိန်လည်းယုံတယ်ခိန်လည်းမတူလားယုံတာတူပါဘူးတူနေလို့ဘုရားကအစစ်လို့မပေါ်သေးဘူးတဲ့အခြေခံဘုရားဘာသာတော့မင်းရေဟုတ်ပြီလားဗုဒ္ဓဘာသာအစစ်ဆိုတာသူ့ကိုဆက်လက်ခံရမှာဘာလို့လဲဟာဟုတ်ကဲ့အနတ္တဆိုရင်တဲ့အတ္တမဟုတ်ဘူးတဲ့အတ္တမဟုတ်ရင်ပုဂ္ဂိုလ်တ attva မဟုတ်ချင်တကယ်ရှိတာယုံနဲ့ဒါကြိုသူရှင်းပြဟုတ်ပြီလားအဲ့ဒီယုံနဲ့ဉာဏ်ကဖြစ်ချင်းပြချင်းမရှိလားရှိတာရှိပါလားအိ္ဆာလားအိ္ဆာလားအိ္ဆာပါအဲ့ဒီသဘောတရားကိုဝိပဿနာလို့ဆက်ပါတယ်ဘာလို့ခိုင်တာဝိပဿနာတော်ပါပြီနော်အခုအိတ္တကြောင့်လို့ဖះကအနတ္တကိုလက်ခံမှာဗာအစ်ဖြစ်ပြီလို့ပြောတော့ဘုဒ္ဓဘာသာအစ်ဖြစ်ပြီဆိုရင်အဲခင်ဗျားတို့လေမေးမိဌာနတိဒါနဲ့ယက်နေတာလားဝိပဿနာလုပ်ရပါလားဝိပဿနာလုပ်ရပါမယ်အေးကျွန်တော်ပြောနေတာကဖះရဲ့တဘာဝကိုရှင်းပြရတာဖះရဲ့တဘာဝဟုတ်ပြီလားအဲ့တော့ဝိပဿနာလုပ်ပါဆိုတာမီယိုဖလာကြောင့်လုတ်တာတဲ့လုတ်ဖို့လိုအပ်တယ်လို့ကြောင်းကျိုးသိပြီးလုတ်တာမကောင်းလားကောင်းကောင်းပါတယ်ဟုတ်ကဲ့ဒါကိုကျွန်တော်တို့ရှင်းပြတာဟုတ်ပြီလားအဲဒါကြောင့်မလို့ကျွန်တော်တို့ဗုဒ္ဓဘာသာအရှိဖြစ်ပြီးဆိုရင်ယုံနံခန္ဓာ၅ပါးလို့နဲ့ဖွင့်စည်းထားတဲ့အနိစ္စဝါဒကိုသိတဲ့ဝိပဿနာကိုလေ့လာဖို့မလိုလားလို့လားဟုတ်ပါဘူးဟုတ်ကဲ့ဒါဆိုရင်ဗာအရှိဖြစ်ပြီလို့ဗုဒ္ဓဘာသာအရှိဖြစ်ဒါကြောင့်အရှိဖြစ်ခိုင်းတာလေအပေတရားပြည့်စုံကြလို့ပါဘာပဲရှိတယ်တော့အပေကအဲ့ဒါမှချမ်းသာအစ်စ်ကိုရပါအဲဒါတော့ဆိုပြည့်စုံပြီတဲ့တော့ကျွန်တော်တို့သင်္ကန်းတာဆက်ကြဆုံးဓာတ်သမိုင်းကြောင်းလေးပေါ့နော်ကျွန်တော်တို့ကကိုယ်သမိုင်းကြောင်းလေးကိုသိထားတော့ဒီနေရာမှာလေကျွန်တော်တို့ကဝိပဿနာလုပ်ပြီဆိုရင်နှစ်ပိုင်းရှိပြီ။ဥဆောင်တဲ့အဖွဲ့ရဲ့နောက်လိုက်ဖို့ဥဆောင်တဲ့အဖွဲ့ကိုတန်ခါလို့ခေါ်ပါတယ်။ဥဆောင်တာကဘာလို့ပါလဲ။တန်ခါအဖွဲ့ကြီးကဥဆောင်တာ
နောက်လိုက်မှာလူအဖွဲ့စီနော်လူအဲတန်ခအဖွဲ့စီကြတော့တဲ့တန်ခအဖွဲ့စီမှာပရိယတိဒေသနာလည်းဘုရားထားရပြီလေထားပြတော့တန်ခဘာမမီဆိုရင်အများစုတန်ခဘာသင်ရမလို့ပရိယတိကိုသင်ရမယ်အဲ့ဒါမှတ်ထားပြီနော်ဘာသင်ရမှာလို့ပရိယတိကိုသင်ရမယ်ပရိယတိကိုသင်ရမယ်ဒါကိုစာသင်တယ်လို့ချက်ခေါ်တာပေါ့နော်အဲ့ဒါပြီးပฏิပတ်တိလို့ပါအလုံးပါပါလို့ပရိပတ်တိလို့တာကိုတရားအထုတ်တယ်လို့ခေါ်တယ်ဟုတ်ပြီလားအဲ့ဒီတော့မှတရားဓုရတာကိုပฏิဝေတာလို့ခေါ်တယ်ဒါပါလို့တရားဓုရတာဟုတ်ပြီလားအဲ့တော့တရားဓုရတာကိုတော့သတိတော့ဟုတ်ပြီလားဘာလို့ရင်ဝိတေရဲ့ဆူတဲ့အလုပ်ကကိုယ်လုပ်တာသဘာဝလားသဘာဝအဲ့ရင်ဝိတေတဲ့ဒီပဲတယ်ဟုတ်လို့တယ်သဘောပေါက်ပြီနော်အဲ့ဒါကြောင့်ကျွန်တော်တို့ကပရိယတိသင်ရမယ်ပရိပတ်တိသင်ရမယ်ဒါကို theory လို့ခေါ်တယ်ဒါကို practice လို့ခေါ်တယ်ဟုတ်ပြီလက်တွေ့လက်ပါကို practice လို့ခေါ်တယ်ဒီလိုဆိုရင်ဝိပဿနာတိပရိယမပါဘဲနဲ့အာထုတ်လို့မရဘူးတဲ့ဘုရားပရိယမကင်းသောပฏิပတ်ကိုခေါ်ပါတယ်သဘောပေါက်ပြီနော်ဒါဒေသနာက foundation ကိုအခုရှင်းပြနေတာဟုတ်ပြီလားဆိုတော့လေကျွန်တော်တို့နိုင်ငံမှာအခြေအနေကအခြေမရတဲ့အခါကြတော့ကျွန်တော်တို့အများစုကအလုပ်ပေးတရားနဲ့သာများသောအဖြစ်သွားရတယ်။သင်ဖို့အချိန်မရှိလို့သဘောပေါက်ပြီနော်။အဲ့ဒီကွက်လပ်ကလေးဟာမလို့လား။ဟာ။အဲ့ဒီကွက်လပ်ကိုဖြည့်တဲ့အနေနဲ့ကျွန်တော်ကဝိပဿနာပညာမိတ်ဆက်တဲ့ကံဆိုတာဖွင့်လိုက်တာ။အဲ့တော့ကျွန်တော်တင်တဲ့အနေမှာပရိယတ်ကြီးလည်းပါသွားမယ်။လူပုဂ္ဂိုလ်ကြီးတော့ပရိပတ်ကြီးလည်းပါ။ဒါဆိုနိုင်20တောင်းထားတာအဲ့ဒါကြောင့်တောင်းရတာ။ပုံလားဟုတ်လား။နိုင်ငံတစ်ဆင့်အတွင်းမှာအကျိုးရှိဖို့မလုပ်လားလို့လားခဲရနိုင်ငံကတိတ်ပြီးတော့ဟိုကခင့်နဲ့ပြေးတဲ့စကားပြောနေတိုင်းအစ်မန်ဒီဒီလာတော့မင်းလည်းလူလာတော့ပုံလားဟုတ်လားဟုတ်ပြီဒီလိုဆိုရင်ကျွန်တော်ကပြောမဲ့နိုင်ငံတစ်ဆင့်မှာအချီးကြီးဖြစ်တယ်ဆိုရင်ခင်ဗျားလည်းအကျိုးမရှိဘူးကျွန်တော်လည်းအကျိုးမရှိဘူးနှစ်ခုလုံးအကျိုးမရှိတဲ့အလုပ်ကြီးဘုရားလုံးဝမကြိုက်တာပုဂ္ဂလာကဒီနေ့ခုလိုအကျိုးရှိကိုမလုပ်လားလို့ပါဒီအဲ့ဒါကြောင့်မလို့ဒီတန်းမှာနိုင်20တာတက်အကျိုးရှိမှုရှိရမယ်ဒါကကျွန်တော်ကအခုလို့ပြောလိုက်တာကကျွန်တော်ကအရင်ပြောတာမဟုတ်ဒီမှာအချိန်130တင်တာရန်ကုန်မှာ129ချိန်ပေါ့ပြီးခဲ့တဲ့ last ကတကယ်လားမေမျိုးစွန့်အင်ကိုပိုင်တန်းကြောင်းမှာသွားတင်ရတာသူတို့နေရာဒီကြောင်းပြိလို့တပည့်တွေတက်တာပေါ့စွန့်အင်ကိုပိုင်ကျွန်တော်ဆရာလေးကြီးပဲတက်တာအဲ့အဲ့ဒါကိုသွားတင်ရတာပေါ့နော်အဲ့ဒါတင်ပြီးတော့ခင်ဗျားတို့ရှူလာဖို့လေရှိနေတဲ့အချိန်မှာပဲအဲ့ဒီမေးပြောတာကိုဇော်မေးမှုတဲ့ရွှေသိမ်းပိုင်ဆိုင်ဆရာကျွန်တော်ချက်ပြီးတော့တင်မရတော့ဘူးငါအမေရိကလာမှမသိတဲ့သူ့အဖွဲ့ကြီးတွေနဲ့တင်ငယ်ကြီးတွေထပ်လာတောင်းတာလေအမေရိကကိုသွားဖို့လေရင်လည်းမှလည်းယူပြီးပြီဒီဟာနောက်ဆုံးလာတဲ့ငါဟုတ်ပြီလားအဲ့တော့ကျွန်တော်တင်တဲ့ပြီးတိုင်းပြီးတိုင်းမှာကျွန်တော်တို့ကပြစ်မေးဖို့နေမေးဖို့ပြီးဒီမိုကရက်တစ်ဝေးမဲ့ဒါပေမဲ့အခုတည်တဲ့အချိန်မှာမမေးနဲ့ဆိုတာကျွန်တော်အနောက်ဖြစ်ဖြစ်တော့မှာဆိုတော့ဟုတ်ပြီလားခင်ဗျားတို့ကမေးတယ်မေးဖို့ပေါ်တယ်ပတ်သက်တာဟုတ်တယ်အာနောက်မေးမယ်ပတ်တာ10ခုရှိတယ်ပတ်သက်တာကျွန်တော်တင်သွားရင်10ခုပြုတ်ပါလိမ့်မယ်ဘာလို့လဲဟုတ်လားဒါခင်ဗျားတို့ကမေးနေတာစောနေတာကျွန်တော်စိတ်ပတ်နေသွားနေတာခင်ဗျားမေးမယ်မေးဖို့မရောက်သေးဘူးလေတင်ကန်းတာဒါကိုပြောတာဒါကိုကြားပြမေးလိုက်အနောက်ဖြစ်ဖြစ်သွားအောင်ရှိတယ်ဟုတ်ပြီလားအဲ့ဒါကြောင့်အတွေ့အကြုံကမေးဖို့မေးမယ်ပတ်ထားပါเออတင်အပ်ပြီးတဲ့အချိန်မှာရော့သွားမယ်တခုတို့တော့တခုတော့ကြာမယ်မိပါဒါဂျမောဂရီစီနဲ့ပုံလားဟုတ်လားအဲ့အဲ့ဒီအကြီးနဲ့သွားမှာအဲ့ဒါအပြည့်ကျွန်တော်ကပြန်တောင်းတယ်ခင်ဗျားတို့ကမြို့သားတယောက်မြို့သူတယောက်ကျွန်တော်သိတဲ့အပေါ်မှာကျေးဇူးတင်တာပြောပြပါမရရောက်တတ်ရလားမရပါဘူးဂျမောဂရီစီပဲပုံလားဟုတ်လားဒီအဲ့လိုပြောတဲ့အခါမှာသူတို့ရဲ့ feedback ကိုနားထောင်လိုက်တော့ဟာအခုကျွန်တော်ပြောတယ်ကျွန်တော်ပြောတဲ့နိုင်ငံရဲ့ဆံမှာသူတို့အကျိုးရှိကြောင်းကျွန်တော်သိသွားပါတယ်ဘောပေါက်ပြီလားအဲ့ဒါကြောင့်အကျိုးသုံးမှုရပါလိမ့်မယ်ဟောအခုအကျိုးသုံးမှုမှာပါတယ်ဒီတန်ခမ်းပြီးခံတယ်ဘယ်ဆရာတော်ဟောတဲ့တရားကိုပဲနားထောင်နားထောင်လွယ်လွယ်နားလည်ပါလိမ့်မယ်ဟောနော်နံပါတ်1တရားစာအုပ်ဖတ်ချင်တာဖတ်လိုက်ပါတော့လွယ်လွယ်နားလည်သွားမယ်နံပါတ်3ဘယ်ရိတ်တာမှမကြောက်ဘူးသွားစားတိုက်လိုက်တော့ပချင်းလက်ချင်တာအဲဒီသုံးချက်ရမယ်ဆိုရင်ရှုံးမှန်လားမြတ်မှန်လားမြတ်ပါဘူးအချိန်တော့ယူအောင်ပါပေါ့မဟုတ်လားဟုတ်လားအယောစားမရှိမနဲ့ရဘောတော့ရမှာပြည့်ရတာအချိန်တော့ခင်ဗျားယူအောင်မယ်အပြတ်တော့ရရမယ်အဲ့ဒါကိုတော့ကျွန်တော်ရေးရအောင်ပါတယ်သို့တော်ခလေးနေပြောလိုက်တယ်
ကျောင်းဆောင်မှာပြန်စားမခဲ့ဘူးဘုရားဟုတ်လားအဲကျောင်းမှာပြန်စားမခဲ့တော့ကဲကောင်းပြီတဲ့အခုသင်္ကန်းစားရဘူးတဲ့နော်ကဲကောင်းတဲ့ကတူခွဲကားပါလေတဲ့ဓမ္မမြတ်ဆိုရင်တော့အဲ့တော့ဘုရားမကောင်းတဲ့ကကာမတက္ကတာသမာဓိကြီးလို့ခေါ်ပါတယ်ဒီပါဠိတော်သကလုံးမူရင်းလေးဒီတော့ဒီနေ့ဒီပြည့်ပြီပေါ့နော်ဒါတွေက origin တွေကဘုရားဒီ language ကိုခေါ်လာအောင်ဒါ foreign language ခေါ်တယ်ကျွန်တော်တို့မြန်မာလေးတွေ့တော့ဟုတ်ပြီတော့အဲ့ဒါကြောင့်မို့သူ့မူရင်းဒီတော့ဒီတော့ရေးထားတာတော့ပဲကျန်တာမြန်မာလိုပြောတယ်ကာမတက္ကတာသမာဓိကြီးဒါကပထမဆုံးတော့တယ်ကျွန်တော်သင်ပေးကောင်းတယ်။ကောင်းတယ်ချင်းနှစ်ခုပြန်မသိမယ်။အဲ့ဒါပြီးမှဒုတိယသင်ပေးကောင်းတယ်။ဝိပဿနာတော့တာမာဒိဋ္ဌိပဲ။တာမာဒိဋ္ဌိတော့ပါပါဘူးနော်။အဲ့ဒါကောင်းတယ်ချင်းနှစ်ခုပဲ။ဟာဟုတ်ပြီလား။ပထမဒီကောင်းကြော်ရေးပြီးပြန်ထပ်မယ်။အတန်တို့ကမှတ်မိအောင်လို့ကမ္မတတ္တာတာမာဒိဋ္ဌိဒုတိယဝိပဿနာတာမာဓိဋ္ဌိဒါလောက်ဆိုရပါပြီเนาะကဲအပေါင်းကောင်းစဉ်ကိုသင်တော့မယ်တဲ့ကျွန်တော်အောက်ကောင်းစဉ်ကိုချက်ကြည့်တာမာဓိဋ္ဌိကိုမြန်မာလိုပြန်ရင်တော့အမှန်မြင်တယ်လို့ခေါ်တယ်။ဒါအဲ့ဒီနေရာလေးမှာလည်းပဲဒီကဉာဏ်မြင့်တယ်ဆိုတဲ့ဟာလေးကျွန်တော်တို့ကြည့်ရတော့အကောင်းမြင်တာနဲ့အဆိုးမြင်တာကဘာကြီးမှမရှိရရှိတာရှိပါဗျာ optimist နဲ့ pessimist ဆိုတာလေမရှိရရှိတာရှိပါဗျာ။ဒါမှဒိဋ္ဌိဆိုတာအကောင်းပဲလိုက်တာမဟုတ်ဘူးအဆိုးပဲအမှန်သွားတာဒီချက်မှတ်ရနော်ဖျားဝါဒကဘာလို့အမှန်သွားလို့အကောင်းမြင်တာလည်းမဟုတ်ဘူးအဆိုးပဲတချို့ကများလို့မင်းတို့ဖျားဟောနေတယ်ကွာဖြစ်တာကြီးပဲပြက်တာကြီးဒုက္ခကြီးနေပြောနေတော့အဆိုးမြင်တယ်လို့သူတို့မတင်လိုက်တယ်ကွာမဟုတ်ဘူးသဘာဝပြောနေတာသဘောပေါက်ပြီနော်ဒါတော့ဘုရားရဲ့တရားသူကြီး၆လဲမ၆ကပြောင်းလဲမပြောင်းဘူးဒါကြောင့်မို့ဘာလို့ခရမလို့တမန်လေးကြီးသတ်မရောနဲ့အကောင်းမြင်တာကိုတမန်လေးကြီးပြောတာမဟုတ်ဘူးအဆိုးမြင်တာကိုတမန်လေးကြီးပြောတာမဟုတ်ဘူးအဆိုးပဲလဲမလိုက်ဘူးအကောင်းပဲလဲမလိုက်ဘူးဘယ်လိုဝေးအမှန်တိုင်းပြောချလိုက်တာဗျာဘာသူမှမဲ့တာမဟုတ်ဘူးတော့အဲ့ဒါကတမန်လေးကြီးလို့ဟုတ်တယ်အဲ့ဟာလေးနားလည်ထားပါအဲ့တော့ကံကံရဲ့အကျိုးကိုအမှန်နားနေတဲ့လူလေတမ္ပါဒိဋ္ဌိပထမအဆင့်ပေါ်တယ်နှစ်ဆင့်ခွဲလာတယ်သဘောပေါက်ပြီနော်ပထမဆင့်ကဘာလို့ကံကံရဲ့အကျိုးကိုတကယ်လက်ခံရင်ဘာလို့ခေါ်တာလို့တမ္ပါဒိဋ္ဌိလို့ခေါ်တယ်ဟုတ်ပြီလားကံကံရဲ့အကျိုးလက်ခံပြီဆိုရင်တဲ့လက်မခံရင်ဘာဖြစ်လဲတဲ့ဘုရားပြန်ပြီးကံကံရဲ့အကျိုးကိုနားမနေတဲ့လူတွေကဖန်ဆင်းရှင်ကိုအားကိုးတယ်ဘသူအဘူးအဲ့တော့ဘုရားပြောတာအဲ့ဒါဘာလို့နားမလဲလို့ဖန်ဆင်းကျင်တဲ့အောက်ရောက်တာလို့ခံခံရင်တော့နားမလဲလို့ဘသူလက်အောက်ကိုရောက်မှာလို့ဖန်ဆင်းကျင်တဲ့အောက်ကိုသင်တို့ရောက်နေတယ်တဲ့ဒါပထမအဆင့်ပေါ့နော်ကဲအဲ့ဒါလေးကိုအခုကျွန်တော်တို့ဗုဒ္ဓဘာသာရေးလက်ခံထားပါတယ်တဲ့သို့တော့ဒီရဲ့မေတ္တာလေးတွေကိုရှင်းပြမှုရှိတဲ့အတွက်ကြောင့်ရှင်းဖို့လိုပါတယ်ဒါကဘုရားကဒီမှာလာနေပြီးသက်တယ်မြို့သားလည်းရှိတယ်မြို့သမီးရှိတယ်ရှိတယ်ကျွန်တော်လည်းမြို့သားပဲလေတို့တရားအထုတ်ဖို့ရည်ရည်ရှိလာတယ်ပေါ့ဗျာအဲ့တော့မိကိုမိမယ်ခင်ဗျားတို့တရားဘုန်းကြီးဝတ်ပါလားသီလရှင်တို့ပါလားလို့ဘုရားဟုတ်လားဒါရှင်းတယ်ကြီးဟုတ်တယ်ဗျာကဲအဲ့လိုလုံးလုံးပါဘာခင်ဗျားတို့အိမ်တော်ပြုတာပြီးပြီဘာပြုတာပြီးတော့အိမ်တော်ပြုတာပြီးဇနီးရှိပြီးပြီသားသမီးအိတ်တော်ကိုယူရမှာဘုရားကပြောကားပြီးသားဘုရားရှင်ကအဲ့လိုပြောနေတာတရားအထုတ်တိုင်းသားဆော်တိုင်းသမီးဆော်တိုင်းမပါဘူးတော့ကိုယ်ကဥဆောင်တဲ့အခွက်ကငကူကြီးကအိမ်တော်မပြုတ်ဘူးသူကဘာတော်ရတယ်မှာမရှိဘူးအဲ့ဒီလူညစ်သွားတဲ့ဒိုင်းကတလိုက်တရားအထုတ်ပြီးနှမျိုးရှိတယ်တန်ခါအဖွဲ့ကြီးအထုတ်ပြီးနဲ့လူဖွဲ့ကြီးမတူဘူးတီလာယူပုံနဲ့တရားနဲ့တရားမတူဘူးအဲ့အဲ့ဒါတွေများနေမှာအခုဒါတွေကိုချင်းပြမလို့ပြောနေတာသူရောနေလို့ရှိရင်ကိုဘာမှမလုပ်တတ်တော့ဘူးသဘောပေါက်ပြီနော်ဒါကြောင့်မလို့ကံကံညို့သင်နေဆိုတာခင်ဗျားတို့စီးပွားရှာရအောင်လေအဲ့တော့ကံကြောင့်မသိရင်အကုန်လုံးပါပါမရှိဘူးလားရှင်လားခင်ဗျားတို့ဘယ်သူမှမတူဘူးကွာကိုရှာပါဘုရားဒါအမှန်ပြောတာလေတန်ခါဖွယ်ကြီးကပစ္စည်းလေးပါကိုဒကာဒကာလှူရမလို့တရားဝင်ပြန်ထားရတာဟောမဒါဘုရားကအဲ့ဒါလေးနားတယ်ဘုဟုတ်ပြီကျွန်တော်တို့ကကွာကိုရှာရမှာဣအဲ့ဒါကြောင့်မလို့ခံခံရင်အကျိုးကိုတော့မှတိထားဖို့မလုံလောက်လို့ရုပ်ပါဘူးလေဣအဲ့ဒါကြောင့်မလို့ပြန်တယ်ဒါပဲ
แกก็มีแต่การต้องมาสิพี่แกเที่ยวมันได้ไงทุกอย่างไม่รู้ใช่ไหมทำมาดิแต่ที่ต้องเที่ยวเราแค่เราไปชิมได้จีนะเห็นเช่นนั้นระบายว่าเนี่ยพี่เซโร่อาเดซิมาโร่มันรู้เพียงงานสามอ๋อระบายว่าเนี่ยเซมิลีบาสามาโร่เอ้ยเอ็งรู้เปล่าหรอวะแกรู้จ้าคนรู้มาแล้วรู้เนาะกายวจีกันชุดเราสามีปีนี้ที่รู้บินได้เด็กขาดเราထင်ရှားရမှုဥတီပြီးရေလိုကာယကံလိုရေးပါလေတဲ့သူစာပြီးပြေတော့ပါလေတဘာဘာကြောင့်မဟုတ်ပါဘူးဟုတ်ပြီလားကာယကံကမထင်ရှားဘူးလားထင်ရှားဝစီကံကမထင်ရှားဘူးလားမလောကကလုံးဝမထင်ရှားဘူးဒီကတည်းကနောက်ဆုံးထားတယ်ဒါပေမဲ့အရေးကြီးလို့ကျွန်တော်ထိတ်တင်လိုက်တယ်ဘာလို့မလောကတော့ပြီတော့မလောကပြီးတော့မှဝစီကံလာတယ်ဘာကံလာမှာလို့ဝစီကံလာမယ်ဝစီကံဆိုဝစီကံမှာဟုတ်ပြီနော်ပြီးတော့မှကာယကံလာမယ်เนาะအဲ့ဒီဟာလေးကိုသိအောင်ကာယကံမှာဟုတ်ပြီ။ဒီအဲ့ဒီမှာအဓိပ္ပာယ်ကိုဖွင့်တော့မယ်အခုเนาะကျွန်တော်တို့ဟောမနောကံရဲ့အဓိပ္ပာယ်ကိုဖွင့်တော့မယ်။ပါဠိအတိုင်းကတော့မနောကံကာမလို့မှတ်ထားပါ။မြန်မာအဓိပ္ပာယ်ကစိတ်ဖြင့်စဉ်းစားခြင်း၊ကြံစည်ခြင်း၊တွေးတောခြင်းအဲ့သုံးခုစလုံးကိုမနောကံလို့ခေါ်တယ်။စိတ်နဲ့ဘာလို့ကြောင်လို့စဉ်းစားနေရဲ့တွေးနေရဲ့အဲ့ဒါကိုဘာလို့ခေါ်တာတော့မနောကံလို့ခေါ်ပါလေ။ဟုတ်ပြီလားအခုကျွန်တော်တို့လည်းအခုဆက်ွယ်တယ်လို့ဆိုရင်ဓမ္မပိတ်သူတို့စိတ်ကဖြတ်ခနဲ့ဖြတ်ခနဲ့စဉ်းစားလားစဉ်းစားလားစဉ်းစားတယ်အဲ့ဒါကိုပါဠိလိုဘယ်လိုပြောတော့မနောကံလို့ခေါ်တယ်ဟုတ်ပြီနော်အခုကျွန်တော်ပြောနေတာဝစီကံနဲ့ဘာပြောနေတာတော့ဝစီကံကိုတော့မကြောက်လိုက်ကြတာတာယကံကိုမမြင်လိုက်မြင်တာအဲအဲ့တော့မှသဘာဝကိုဆင်ပြောမယ်တဲ့မနောကံကိုခဏထားလိုက်ဟုတ်ပြီလားလူလူချင်းဆက်ွယ်ရမှာတော့ဝစီကံနဲ့ကာယကံကိုသုံးပါတယ်မနမလာဖြစ်မနပါဘူးအဲမနောကံသုံးလို့မရဘူးအဲဒီလိုပြောတာသုံးတော့တဲ့မနောကံကဆရာကြီးဟောဘယ်သူကဆရာကြီးလို့မနောပါဘူးအခုကျွန်တော်ဝစီကံတွေမပြောလားပြောလားပြောနေတာဝစီကံပြောနေတယ်ပြောလားမနောကံက planning လုပ်နေတာမနောပါဘူးအော် mentally planning လုပ်နေရတာဒီလိုပြောဒီလိုပြောဒီလိုပြောဆိုတာသူကဆရာကြီးဘယ်သူကခိုင်းတာမနောကံကခိုင်းလို့ဘယ်သူကလိုက်လုပ်နေတာလို့ဝစီကံဟေးအဲ့လိုပြောတာအေးဝစီကံတဲ့မှာဘာလို့ကာယကံဘယ်သူကဆက်ခိုင်းလို့မနောကံကခိုင်းတာဒီလိုဆိုရင်ကျွန်တော်တို့လုပ်နေတဲ့ဝစီကံကာယကံလုပ်တိုင်းနဲ့ဘယ်သူကအုပ်ချုပ်ပြီမနောကံအဲ့ဒါလို့သိမှဓမ္မမူနာလေတယ်လို့ခေါ်ပါလေဘယ်သူကအုပ်ချုပ်နေတာလို့မနောကံကအုပ်ချုပ်နေတယ်တော့ပြီးတော့အဲ့ဒီမနောကံကိုတော့ဘယ်သူကခိုင်းတယ်ဟောဒါကြီးဘဝတိမနာမေးတဲ့နာမေးတဲ့ပြောတော့မင်းခင်ဗျားတို့သိတဲ့စကားလုံးပြပါပဲစေတနာဟုတ်ပြီလားခင်ဗျားတို့အိမ်မှာရေးထားတဲ့ဆိုတဲ့စေတနာစီလူတိုင်းတဲ့ပတ်တာအဲ့ဒါလည်းမှားပါတယ်ဟုတ်ပြီလားဒီလိုဝိပဿနာအထုတ်မယ်ဆိုရင်ဖျားရှင်ရဲ့ပါဠိတော်စကားလုံးမူရင်းအတိတ်ပဲကိုသိဖို့လိုသလားမလိုလားလိုပါပဲအရင်သိတဲ့အထုတ်လို့တော့မရဘူးအဲ့ဒါလည်းကတော့စေတနာစီပါဠိပတ်ပဲမြန်မာစကားမလို့ဟုတ်ပြီလားလောဘနဲ့ပါဠိဘာပဲဒါပေမဲ့အဲ့စကားတွေကမြန်မာလူဖြစ်နေတော့မြန်မာစကားလို့အထင်မှားတယ်ကအသုံးပြတာဟုတ်ပြီလားခင်ဗျားတို့ကမှလည်းအဲ့ဒီစကားမြန်မာလူလည်းသုံးနေတာဖြေလိုက်စီလားရှိပါကားဝေဘူးလားအပမစကားလားတကယ်အဲ့ဒါပမစကားလို့အထင်မှားတယ်လားအဲ့ကားပမစကားဘယ်အဲ့ဒီစကားဒါပမစကားဖြစ်မနေဘူးလားလက်ကောင်းပြီးရဲ့အဲ့စေတနာဆိုဒီမှာပါဠိစကားတဲ့သူမြန်မာအဓိပ္ပာယ်ပြောအောင်နော်တိုက်တွန်းသည်လို့ဆိုတယ်။ဟောသူကမြန်မာအဓိပ္ပာယ်ပါတော့။အဲသူအဲ့ဒီအဓိပ္ပာယ်ကိုသိဖို့လိုတယ်နော်။စေတနာရဲ့အဓိပ္ပာယ်ကတိုက်တွန်းသည်လို့ဆိုသည်ဟုတ်ပြီ။တိုက်တွန်းသည်လို့ဆိုတယ်အခုကြည့်။ဒီစဉ်းစားတဲ့အလုပ်ကိုဖြစ်အောင်သူကတိုက်တွန်းတာ။ဘုရားတော်စေတနာကတိုက်တွန်းအမိကမတဲ့တော့စေတသိက်ပေါ့။တော့သင်္ခါရခန္ဓာထဲမှာသူဥစ္စာဘောပါကနော်အဲ့တော့စေတနာကတိုက်တွန်းရတယ်ကိုစဉ်းစားလိုက်ဒီစဉ်းစားလိုက်ဆိုတော့အဲ့ဒါကြောင့်မလို့စဉ်းစားသူသည်ငါမဟုတ်ဘူးဘယ်ဘယ်တော့ပေါ့နေနေလေးချက်နောက်မှသိအောင်ဘယ်တယောက်မှသူကတိုက်တွန်းတာတော့စေတနာတိုက်တွန်းနေတယ်ကဲအခုဒီစေတနာကတိုက်တွန်းလို့ကျွန်တော်ရဲ့မနောကံတွေမှာဘယ်လိုသူတိုက်တွန်းလာလဲမဲ့တိုက်တွန်းပုံစံတွေနှစ်မျိုးရှိတယ်တိုက်တွန်းဖို့တိုက်တွန်းသည်ဟုတ်ပြီလားဟာအခုကြည့်တဲ့အမေရိကန်မှာရှိနေတဲ့ဓမ္မမိတ်ဆွေတွေကိုတို့တို့တွင်းတွင်းတင်းမှာအကျိုးရှိအောင်သင်္ဘာလို့တိုက်တွန်းနေတယ်ဟုတ်ပြီလားအဲတိုက်တွန်းတဲ့အတွက်ကြောင့်တိုက်တွန်းတာဒီအပေါင်းနဲ့တိုက်တွန်းနေတယ်ဘာနဲ့ပေါင်းနဲ့တိုက်တွန်းလဲပေါင်းပါအပေါင်းစွမ်းအားနဲ့တိုက်တွန်းနေတာကိုမြန်မာလူကုသိုလ်လို့ခေါ်ပါတယ်
ဘာလို့ခေါ်တာလို့အဲကုသိုလ်လို့ခေါ်တယ်ဒီစေတနာကကျွန်တော်တိုက်တွန်းထားတယ်အဲတော့ဒီစေတနာနဲ့တိုက်တွန်းတဲ့အတွက်ကြောင့်စေတနာဥဆောင်တဲ့ဝစီကံမကာယကံမတွေမလုံလောက်လုပ်ရတာဇာပြောတယ်ပြောလိုက်ရလိုက်အတန်တိတ်သွားတယ်ဟုတ်ပြီအဲ့ဒါအတန်တိတ်သွားတာဆိုတိတ်သွားတာအဲ့ကံမရလို့ဖြစ်သွားခဲ့ပြီဆိုရင်လည်းစွာအားထွက်သွားပြီအဲ့ဒါနားလည်ဖို့ကြီးကြီးကံမရလို့ဖြစ်ရင်ဘာထွက်သွားပြီလို့စွာထွက်သွားပြီ energy တွေရဲ့ substance ဟုတ်ဘူးတဲ့ဟုတ်ပြီလားရောကင်လို့လည်းမရဘူးမြင်လို့လည်းမရဘူးတဲ့ energy အလုံးလုံးနေတယ်တဲ့အဲ့ဒီထွက်တဲ့စွာအားကိုပါဠိလိုကံမတ္တိလို့ခေါ်ပါဘာလို့ခေါ်လားလို့ကံမတ္တိအဲ့ဒါကိုမြန်မာလူဘာသာပြန်ကံစွာအားဘာစွာအားလို့ကံစွာအားကတော့ energy နဲ့သုံးတယ်နော်ဒါဖြစ်တဲ့ energy နဲ့သဘောချင်းစင်လို့သူ့ကိုပူဇော်ပြုမယ်။ karmic energy အဲကျွန်တော်တို့ကဒီလိုဆိုရင်အခုကျွန်တော်ပြောတိုင်းပြောတိုင်းစေတနာကဥဆောင်တော့ကမ္မတ္တိထွက်မလာဘူးလား။ထွက်ပါဘူး။အဲ့ဒီကမ္မတ္တိဟာစေတနာကအပေါင်းနဲ့တို့တော့အပေါင်းတွေထွက်သွားတယ်။ဘာကြီးထွက်တာလဲ။အပေါင်း။ဘာကြီးထွက်တာလဲ။ဒါကောင်းပြီလေ။အခုဓမ္မမိတ်ဆွေတို့ဒီတရားပွဲကိုမလာခင်မှာဒီကဒီဆရာဝန်ကြီးရဲ့ခဏပြောတဲ့ဟာလာအဲဒေါ်ဆန်းဆန်းတို့ဟာလာလှုပ်ဆော်ထားတာမရှိဘူးလားရှိတာဒီကကြောင်းရမယ်ဆရာတော်ကြီးကလည်းပဲလှုပ်ဆော်ထားတယ်လေလှုပ်ဆော်ထားတော့ဒီနေ့ဒီရက်မှာရန်ကုန်ပြောင်းလာပြီးတော့ဒီဟာလေးသိပြီးမယ်သင်တန်းရှိတယ်တက်ပြောင်းလက်ကြပါလို့ပြောတော့ဒီဆရာတော်ကြီးနဲ့မိသားစုပြောတဲ့လူကဒီလောက်မကဘူးလို့ကျွန်တော်ထင်တယ်ဟုတ်လားဟုတ်လားဟုတ်ကဲ့အဲ့တော့ပြောလို့သိတဲ့သူတိုင်းလာသလားမလာဘူးလားမလာဘူးလားမလာပဲသဘာဝပါဒါဘာပြဿနာမဟုတ်ပါဘူးဟုတ်ပြီလားတိုက်တွန်းရမှာတာဝန်တစ်ခုပဲလာရင်မလာရင်သူလည်းပဲဆိုင်တယ်ဟုတ်လားဟုတ်ပါကဲလာဖို့တိုက်တွန်းတာကိုသူနားထဲမှာကြားတဲ့အခါဟောသူစိတ်ကဆုံးဖြတ်ချက်မချအောင်လက်ချတာခင်ဗျားတော့ဘယ်လိုဆုံးဖြတ်လို့ဒါဆိုရားဖောင်းတဲ့အဲ့ဒါမလို့ကဟုတ်လားဟုတ်ပါအဲ့လိုဆုံးဖြတ်တာအပေါင်းပါလားโอ้มันก้าวเนี่ยเดียวดาแล้วก้าวเนี่ยเดียวเอ้ไอ้หลุပြောนี่ล่ะไอ้ห่ามโนกาลุโลกายกายยกเนี่ยลั่นช่องน่ะได้ก้าซี้ดาได้ปุ๊บแล้วล่ะเออบะดูอ่ะผู้สอนมโนกาลุโลขันธ์อ่ะผู้สอนเนี่ยดาดาได้อยู่มดาได้อยู่อ่ะบาดีชิงอ่ะบีอ่ะต้องอ่ะโอเคดาตุมโนกาลุโลโอเคดาตู้ไดรฟ์วิ่งนึกอ่ะดาเนี่ยไอ้น่ะจะรู้ตูก็ไมนัสไดรฟ์ลงดิโอ้ဘာဘာပြီးတော့စေတနာတော့စေတနာပဲအလုံးလုံးပုံရင်းတော့မတူဘူးအဲမတူဘူးတိုက်တွန်းပုံရင်းလည်းမတူဘူးတချို့ဘာသာဝါဒနားပြတာဝါဒနာပါလိမ့်လို့ရှိတာရှိပါဟာဒီချင်းနားပြတာမတူပေါ်ပြီလေပုံကလားဟုတ်လားဟုတ်ပါဘူးအဲ့ဒါဘာလဲတိုက်တွန်းတာ minus နဲ့တွားတာအဲ့ဒါကြောင့်လို့ကမ္မတ္တိကြီးထဲမှာ minus နဲ့ထွက်မယ် plus နဲ့ထွက်မယ်အဲ့ဒါလို့ပြောတာကန်စွမ်းအဟဟုတ်ပြီလားကျွန်တော်တို့တွေကရောထွေးပြီမလုပ်ထားတာလုပ်ထားတာအဲစိတ်ကောင်းချင်တယ်ကောင်းကောင်းလုပ်လိုက်ရပါဘူးကဲကောင်းပြီတဲ့အဲ့ဒီကမ္မတတိတွေထွက်လိုက်တော့တဲ့ကဲကျွန်တော်တို့အခုဆက်နေပြီးတော့လေ့လာကြအောင်နော်ဒါပဇာနေပြောတော့ဝစီကစွမ်းရည်ထွက်တယ်ဘုန်းနဲ့လို့ရတဲ့ကံဆိုတော့စွာရီထွက်လာထွက်လာတယ်။အဲ့လိုဓာတ်ရင်းဆက်ပြီးတော့သင်ပေးပါရတယ်နော်။အဲ့ဒါ gamma energy ရ fee FIED fee ။နော်အဲ့ဒါနဲ့အတူတူပဲပုံညခစ်တန်းဆိုတာ fee ကိုပြောတာပါဠိစကားလုံးပါ။ဒီက gamma energy fee ကြီးရှိမယ်ဗျာ။အဲ့ဒါကမ္မတ္တိ fee ကြီး။အဲ့ဒီ fee ကြီးဟာသူထုတ်လိုက်တဲ့အခါမှာထုတ်လို့သူရဲ့ခန္ဓာမှာဝိုင်းရနေလိမ့်မယ်။စွမ်းအားနေတဲ့ဒီဓာတ်နဲ့မြင်တော့မြင်ရတာဟုတ်ဟုတ်ဟုတ်ပြီလားအဲ့ဒါကြောင့်ဒီကနေပြီးကောင်းတာလေးပြောရင်လည်းကုသိုလ်ဆွာရည်မရှိလားရှိတာရှိပါဘူးမဟုတ်တာလေးလုပ်ရင်အကုသိုလ်ဆွာရည်မရှိလားရှိတာရှိပါဒီလိုဆိုရင်ထုတ်လုပ်သူစီခါအားညော်သွားကုသိုလ်ဆွာရည်ထုတ်ထားပါလေအကုသိုလ်ဆွာရည်ထုတ်ထားတယ်ဟုတ်ပြီလားတိရပေမဲ့တိရတိရခါတလုံးနဲ့လားအများကြီးလားအများကြီးမဲ့လေဆိုတာဖြိုင်မဲ့တာမဲ့တဲ့လူကအရင်မဲ့ပြီးတော့အရင်ကျွေးသလားအဲအလုံးရဲ့အကုန်လုံးဖြိုင်ကျွေးသလားအရင်မဲ့တဲ့လူကအရင်ကျွေးသလားအဲ့တော့ပါဠိလိုဝိပါကလို့ခေါ်တယ်ရင့်ကျက်အကျိုးပေးတဲ့အခါမှာရင့်ကျက်လာတဲ့အခါဟောမှာမိမိထုံးလုပ်ထားတဲ့ကံကဒီသုံးမှုရှိတယ်ဆိုရင်သူကရင့်ကျက်ပြီဆိုတာနဲ့မိမိကိုကောင်းကျိုးပေးလိမ့်မယ်ဟောသူများကပြီးတာမဟုတ်ဘူးလေ
ကိုလုံးတဲ့ကံကကိုယ့်ကိုပဲပါလို့နော်အချိန်တိုင်းပါပြီးပါလို့ကောင်းကျိုးပေးသလိုပဲဟောသူများလည်းပဲအချိန်တိုင်းဆိုးကျိုးပေးလိုက်မယ်တဲ့ဟောအဲ့ဒါကို conclusion ဆွဲလိုက်တော့ဘယ်လိုတော့ကမ္မန္တတိဆိုဒီပါတဲ့ထုတ်လို့သူကမထုတ်လို့ထားလို့လားအဲ့ဒါကြောင့်မလို့ကမ္မန္တတိကြီးထုတ်လို့သူကထုတ်လို့ထားတဲ့အတွက်ထုတ်လို့သူဟာကောင်းကျိုးပေးဖို့ဆိုးကျိုးပေးဖို့ကမ္မတ္တိမှာတာဝန်ရှိသည်ဖြစ်ရှိတယ်ဘာမှမဆိုင်ဘူး။သဘောပေါက်ပြီနော်။အဲ့ဒါကိုအဆက်သေးပဲဖြစ်တဲ့သူကြီးကမ္မတက္ကရာသမာဓိခေါ်ရတယ်။အဲ့တော့ကမ္မတက္ကရာသမာဓိလုပ်ပြီးတဲ့ဘိုးတော်မပါအောင်ဆိုသိပြီးတာချက်တော့သိချင်စတာတော့အဲ့ဒါကမ္မကသမာဓိမဟုတ်ဘူး။အခုဘာမှမရှိလားရှိလားရှိပါဘူးဒီမှာလည်းရှိရှိပါဘူးတော့ဒီမှာတော့ရှိလို့ပြတာဟုတ်ပြီနော်အဲ့ဒါလေးရရှင်းပါကဲကောင်းပြီတဲ့အဲ့တော့ campaign ကျင်တဲ့ဂျီစီ plus on by တဲ့ရှိရဲ့ပိုကထုတ်လုပ်ထားတဲ့အတွက်သူများကိုသွားပြီးတော့ကောင်းကျိုးဆိုးကျိုးပေးမှကထုတ်လုပ်သူပဲကောင်းကျိုးဆိုးကျိုးပေးမယ်တာဝန်ရှိတာလားထုတ်လုပ်သူပဲအဲ့ဒီအတိုင်းသိရင်ကမ္မတက္ကတာသမာဓိဓိဣတုအဲ့လိုပြောနေတာဟုတ်ပြီလားကဲအဲ့ဒီမှာနောက်ဆုံးလေးတစ်ချက်ပေါ့လေဘယ်နိုင်မဆုံးမှကြည့်ရအောင်အခုမှထိုင်နေတဲ့လူကြီးအားလုံးကျွန်တော်အပိုင်းသိနေတာလားရှင်းနေတာရှင်းနေတယ်ဘာလို့ရှင်းတာဘုရောမှာဟောအသက်ရှိလို့ကျွန်တော်ဟုတ်လားမေးဟောအသက်ရှိလို့ကာညာကာညာအဲဆုံးလို့ကာဒီနတာမကန်နေတော့ကာဒီနေနေကတော့ဒီအမှတ်နဲ့ဒီကမ္မတ္တိပါပဲအဲ့တော့ကမ္မတ္တိထဲမှာရှင်တဲ့ကံကြောင့်ကိုသိပေးချင်တော့ဟုတ်ပြီလားကုသိုလ်ကံအကုသိုလ်ကံနဲ့ရှင်အောင်လုပ်တဲ့ကံလည်းရှိသေးတယ်တော့ဘုရားကိုမေးရတာကဘုရားဖြေပေးတာဘာကြောင့်ကျွန်တော်ရှင်နဲ့မေးကြည့်ပါလားဖန်သေးရှင်ကိုလေငါဖန်သေးတာပဲမပြောဘူးလားပြောတယ်ကဲခင်ဗျားတို့အလှူလှူတဲ့အခါမှာဒါနမပြူလားပြူပါပြူပါကဲကျွန်တော်ဒါနပြူတယ်အဲ့ဒါလေးမှတ်ချအောင်ဒါနပြူပြီဒါနပြူတဲ့အခါဆရာတော်မပြူလားလို့လားကဲဆရာတော်တစ်ပါးကိုဘောရှုခဲ့ဒါနပြူပြီခင်ရက်နေသလားဆူတောင်းသလားဆူတောင်းနေဟုတ်ပြီလားကျွန်တော်ဂျမဤကုသိုလ်ကံညမပြောတာဖြစ်လားကျွန်တော်ဂျမဆိုတာယုံနယ်လားငါလားငါနေပြောတာဟောဝိပဿနာပဲမြင်နေရောက်သွားပြီခင်ဗျာယုံနယ်ဟုတ်ပြီလားအဲ့တော့အဲ့ဒါဒီဌာနကြောင့်ဟုတ်ပြီလားလူဖြစ်လေလူချမ်းသာနတ်ဖြစ်လေနတ်ချမ်းသာခွေးဖြစ်လေဒါပေမဲ့ကျွန်တော်ရန်ကုန်ကနေပြီးဒီအမေရိကန်လေးတို့ကဖြောင်းပြန်ဖြစ်တယ်ဗျာဒီမှာကြည့်တာခွေးချမ်းသာလေးပဲဟာသူယူတဲ့ခြေတော်ကလူကကျုံ့ခဲ့တယ်ဆိုတော့ဟုတ်ပါရဲ့ခွေတက်တော့ပြီတော့ကျွန်တော်တို့ဆူတောင်းနေဟုတ်ပြီလားအဲ့တော့ငါဒီမပါဘူးလားပါလားငါအေးဒီလိုပြောတာငါပါနေရေသူဓာတ်နဲ့ကျွန်တော်လူဖြစ်လေလူချမ်းသာနတ်ဖြစ်တဲ့လေကျွန်တော်အဲ့ဒီငါကလူလုံးတာရောလူလားခွေလားလူပဲဟုတ်ပြီလားလူဖြစ်တဲ့လူကြီးတည်ပြီးဘာပဲထပ်ဖြစ်ကြလားလူပဲအဲ့ဒီလိုပြောနေတာအရှင်းမေးရတော့ဘာဖြစ်ကြတော့နတ်ဖြစ်တယ်ဒါကလူဘဝသိပြီဘာဘောကပဲတောင်းတော့လူဘောကပဲတောင်းတယ်ဒီသဘောပုံလားဟုတ်လားဒီအဲ့တော့လူဘောကမမြတ်လို့လားမြတ်လို့လားမြတ်လို့လားဘောအဲ့တော့အဲ့ဒီလိုမြတ်လို့တာကိုတဏှာလို့ခေါ်ပါလေဘာလို့ခေါ်တာလဲအဲ့ဒါကြတော့လူဘောကမြတ်လို့တဲ့အတွက်ကြောင့်ဒီလူဘောကပဲမြတ်လို့မြတ်လို့တော့နတ်ဘောကပဲမြတ်လို့မြတ်လို့ရှေ့ကလူနဲ့နတ်ကိုဖြုတ်လိုက်ဘဝတဏှာလို့ခေါ်လိုက်တယ်ဘာတဏှာလို့ခေါ်လိုက်လဲအဲ့ဒါဆွမ်းအကြီးဒီရမလားမစကလုံးမဟုတ်ဘူးဟုတ်ပြီလားစကလုံးနဲ့လားပေါ်ပြနေရသူကပါတော့စွမ်းအားကြီးဘဝတဏ္ဍာဘဝတဏ္ဍာဆိုတာအခုကျွန်တော်တို့လူဘဝမှာဒီဘဝတဏ္ဍာကြောင့်သိမှကြောက်တယ်ကြောက်ရတယ်ရှင်ရင်နေသိမှကြောက်တယ်အဲ့ဒါဘာတဏ္ဍာတော့ဘဝတဏ္ဍာတော့ကဲကျွန်တော်တို့ဟိုတုန်းကဇဏ္ဍာလေးတို့ကြားမှုတယ်ဟဲ့လားဇနီးမောင်နာဇနီးမောင်နာဆိုတာညာကသာဆိုတော့ချစ်ချစ်ခင်ခင်နဲ့အပြစ်မမြင်ရဘူးမဟုတ်လားဟုတ်လားအဆင့်ကိုပြေးနေတာခလေးက၄-၅ရောက်ပါရလာပြီစီဝါရီကလည်းကချုပ်ပြီးတော့ဖြစ်လာတော့ဂါရောမျိုးစားလည်းမများဘူးလားများလားအဲများလာပြီဟဲ့လားကဲယောက်ျားလုပ်သူကလည်းပုံမီဒီထောင်ထားတယ်အဲဒီနှစ်ပိုင်းမှာသူ့ပုံမီကလည်းမအောင်မြင်ဘူးဖြစ်တော့ကဲအိမ်ကမိန်းမကလည်းပဲနှစ်ချေတယ်တော့ပူရဲ့ဝင်ရည်မလုပ်ဘူးလားလုပ်လား
เออเอ้อเจ้าญาติเอาว่าตรุสกาญาติเนี่ยไม่มาไม่อยู่เวรเนาะไอ้หนูပြောล่ะเออชูตาไล่จ้ะเออไอ้ดำเนี่ยอ่ะมาเพ่อ่ะตุ๊เนี่ยเนี่ยตัวลงหน้าเนี่ยชูก่อนดิสหายเนี่ยเปล่าเมนเนี่ยญีอ่ะงอกก็ตัดเสร็จขึ้นดิไม่มาเลยอเมไม่ပြောน่ะတော့ล่ะตัดเสร็จกินได้สิทธิ์ก็ไม่ปอกหูละปอกล่ะเออปอกပြီးတော့ยုံးตัวดิตุยုံးฮะမိမနဲ့စကားများပြီးတော့ရုပ်တော့ကိုကားကုန်မှန်းသွားတာလေသူဖြစ်စင်ကြီးရ။အဲရုပ်ရဲ့ဘုံမှာကားကြီးကကွန်တိန်နာကားကြီးကရုပ်ရဲ့ဓာတ်ကချော်ပြီးတော့သူ့ဘက်ရောက်လာတော့ဒီဘက်ဝင်တော့သူ့ကားကိုတိုက်ရုပ်လို့ဖြူတက်ခဲ့တာ။ဖြစ်တော့လမ်းမေးဆွဲချပြီးတော့ဆဲတော့တာပဲ။အိမ်ကပြောတော့တည်နေတယ်ဆို။ဟဲ့အဲမိမနဲ့ပြောတော့တတ်နေခင်ကပြောတဲ့မှာသူ့တိုက်မဲ့ကားတော့အတိုက်ခံလားရှောင်ပြေးလား။ဟေးတည်နေလို့လားမတည်ချင်ဘူး။တည်နေပါဘူး။အဲ့ဒါကိုဘဝတနာဆွာလို့ခေါ်ပါလေ။ဘာသွားခိုင်းတာလို့ဘဝတနာသွားအဲ့ဒါလို့နားတယ်မှတရားလို့ခေါ်တယ်တော့ပါပြီနော်အဲ့သွားခင်ဗျားမှမရှိတတ်ရှိတာရှိနေတယ်ခင်ဗျားတို့ဒီမှာတော့မသိဘူးရံကုန်မှာအတုပဖြစ်မမေးလားမေးလားမေးပါပြောပြောရှင်းရှင်းမေးလားစိတ်မကောင်းတာနဲ့မေးလားတကယ်စိတ်မကောင်းတာအတုပမေးပြီမြန်မြန်စရမ်းပြဘာလို့ကိုရီးယားကမပြီးတော့ပဲဟဲ့အဲ့ဒါကြောင့်ကိုကလာဗာမင်းနဲ့သွားနောက်တစ်ချိန်နိုင်ငါတို့လည်းမင်းတို့နောက်လက်ရပါမယ်ဆိုပြီးတော့မင်းအတုပအိမ်မှာမပြောလားပြောလားတကယ်တော့ကိုကိုသိမင်းတို့သူချဲလို့လားမထင်မင်းနဲ့အကုန်လုံးသိသိကုန်ကြတာပဲအဲ့ဒါဘဝတက်တာပဲသမောက်ပေါက်ပြီနော်ဒါကိုနားလေမှတရားလို့ပြောနေတာသမောက်ပေါက်ပြီနော်ကဲကောင်းပြီတဲ့အခုလှူလိုက်တဲ့အခါမှာတဲ့နံပါတ်1တဲ့ဒါနကဒါနဆွာထွက်တယ်အဲ့ဒါနံပါတ်1လို့ပြောတယ်ဆွာတညိုးလို့လို့ပြောခုရှင်းပြပါสู่ดำไล่ดีงาลุบวะกูโลเจเลยนับวะกูโลเจเลยโซดาก็ดุติยาสวนอาถั่วอ๋อสวนนะกูถั่วละอเมนี่สวนตะกูได้ถั่วดาบ่ฮู้บูบวชตนาเนี่ยอลุลุทาโลบวชตนาสวนอาถั่วถุเนทานะล่ะเนี่ยทานะสวนอาไม่ย้อนดิทานะสวนอาก็อโจเป้เยစင်ရအောင်ပြီးမှလားချမ်းသာအောင်ပြီးမှလားချမ်းသာအောင်အဲဘဝတဏ္ဍာကအကျိုးပေးသိပြီးဘဝရလို့မရဘူးဘဝသိဖြစ်ကိုဖြစ်အောင်ဖန်တီးတာဒီသူလေဟုတ်ပြီလားဘုမစုတောင်းလားစုတောင်းပါအဲ့ဒါကြောင့်မလို့ဘဝတဏ္ဍာကလည်းဆွာထုတ်တယ်ဒါနကလည်းဆွာထုတ်တယ်တင်ထားပါတော့ဒီငါဆိုတဲ့ဥခင်ကလှူလိုက်ပြီဟုတ်ပြီလားတည်သွားပြီဥခင်တည်သွားပြီသိပြီးတာနဲ့ဘဝသိမြောက်လိုက်ရเออดาบิเมตาอาญโยซวากุตุอกุตุริยาอกุหลุได้ตะฉิงเนี่ยกุตุริจันได้ฉิงมาแล้วอกุตุริหลุดออกมาชิวได้ชิเออกุตุก็อาก้องรู้เนียอยู่เตบี้ดาเนี่ยตูต้องเนี่ยหลุยาจะมายาดาบวชรอไปรอไปดาเวบวชตราชิวได้ชิดาดาบิเมลุบวชรอเมียอูคุยบวชยาตัวปี้อบวชยาดาเออคุยบวชยาตัวบวชตราจังบวชก็รอไปโกပြရတယ်အကုသို့နဲ့ပြေးလိုက်တော့လူမရဘူးဘာဖြစ်လို့ခွေးဘဝရသွားရောဒါပေမဲ့သူပြုထားတဲ့ဒါနကလည်းချက်ချင်းလိုက်ကြိုးပြရမယ်အဲ့ဒါခွေးသတိဖြစ်တယ်မကောင်းလားကောင်းတယ်အဲ့ဒီရံကုန်ပြန်ကားပုံမှန်တရှာကြီးထုတ်ဝဲထုတ်ဝဲနေဒါတခါလည်းအလှပြင်းနေကိုယ်အားလားနေအမှသူ့ကိုဈေးကြီးရဲ့ကဲဒီလိုဆိုရင်တဲ့အခုလိုခင်ဗျားတို့ဒီဘဝတဏ္ဏနဲ့ပြောတိုင်းဆိုတိုင်းဆွမ်းအားထွက်ပါတယ်ဒီကြမှတ်တာအဲ့ဒီထွက်တဲ့ဆွမ်းအားနာမည်ကိုရေးချင်တော့ထွက်သွားတဲ့ဆွမ်းအားနာမည်ကိုဇနကကံဆွမ်းအားလို့ခေါ်ပါတယ်ဘာဆွမ်းအားလို့ဇနကကံဆွမ်းအားဟုတ်ပြီနော်အဲ့ဒီကြောင့်မလို့အခုကံဆွမ်းအား၄မျိုးသင်ခြင်းပါတယ်နံပါတ်၁ရေးလိုက်ပါပြီဇနကကံဆွမ်းအားဘာကံဆွမ်းအားလို့ဇနကအဲ့ဒီဇနကကံဆွမ်းအားကအခုကြည့်ဒီလူသားလေးကိုအဲ့ဇနကကံဆွမ်းအားအခုထောက်ပံ့နေတာတဲ့ဟောဒါကြောင့်ဇနကကံဆွမ်းအားကအကြောင်းတရားရှင်ရင်းကအကျိုးတရားလာပြီးနောက်ဆက်ဟုတ်ပြီတော့ဇနကကံဆွမ်းအားကအကြောင်းတရားရှင်ရင်းကအကျိုးတရားသဘောပေါက်ပြီနော်အဲ့ဒီဇနကကံဆွမ်းအားကဘာနဲ့တူလဲတဲ့အခုမိကျောင်းလင်းတာအကျိုးတရားအလက်ထရစ်ကအင်နာဂျီကအကြောင်းတရားသဘောပေါက်ပြီနော်ဒီအစ်တက်ကအခုချက်ချင်းထောက်ပံ့နေမှချက်ချင်းလေးတော့ပုံလားဟုတ်လားဟုတ်ပါဘူးထောက်ပံ့တာကိုရက်ချင်းပြီးကြောင်းမသိမ့်လားသိလားအဲ့ဒါလို့ပဲဒီဆွမ်းအားလေးရက်ချင်းစီပါတဲ့ဒီလိုဆိုရင်ခင်ဗျားတို့အခုရှင်နေတာဒီကိုလုံးထားတဲ့ဇနကကဆွမ်းအားကမထောက်ပံ့နေလို့လားထောက်ပံ့နေတာထောက်ပံ့နေတယ်ဘိုးတော်မှာလားမှန်ပါဘူ
်ဘယ်ဘယ်လောက်ခါကိုလောက်ခါလေဘဝတဏ္ဍာဆွမ်းအားကပြီးတဲ့အခါမှာတက်သက်ချက်တော့ရှိဒီဘဝကိုစရတဲ့အချိန်မှာဟုတ်ပြီလားမိမိဘဝကကုသိုလ်အားနေတဲ့ကံဆောင်ကတွေ့ရသည်တွေ့တဲ့အခါဒီလူကိုအဲသူကကံဆောင်ကအသက်80အထိပေးမယ်ဘယ်ဒီပေးမှာ80မပြေလို့သေးကုန်မသေးဘူးမပူနဲ့အဲ့ဒါပြောတာအဲ့လိုကံကိုနားနေဖို့ရှင်းအောင်ပြောနေတာဟုတ်ပြီလားကဲအဲ့တော့ဒီတော့အသက်80အထိတော့သူကနေရမယ်တခြားအားငယ်ချက်ကလေးတရားအမှန်သူများအသက်ကိုအုံမှန်တတ်ခဲ့တဲ့ကံဒီကြောင့်အနာယောဂသူပြောတဲ့ပုံကြီးပါမလာဘူးလားပါလာပါအဲ့တော့ဉာဏ်ရာရှိယောဂဖြစ်နေတဲ့လူတွေကအသက်ရှင်ပြီးစိတ်ငြိမ်ငြိမ်နေတာအဲ့ဒီကသူဘာပြောလို့တည်ခြင်းလိုက်တာတည်မရဘူးမရဘူးဒီကလာပြောတာနားလေခြင်းလားသူတည်ခြင်းတိုင်းလည်းတည်လို့မရတယ်လို့80ပေးပါဦး90နေခြင်းလို့လည်းရဖို့မရဘူးသဘောပေါက်ပြီလေကိုလုတ်တဲ့ကံတိုင်းနဲ့ပြန်ကြိုးပေးမယ်တကြမလို့ဘဝကိုရှင်းအောင်လုတ်တဲ့ကံဆွမ်းနာမယ်ပါလို့စနေကသာဆွမ်းအမရမခြင်းတော့ရှင်မယ်အသက်80ပြည့်ရင်တော့သူရပ်မယ်ရတာနဲ့စေသွားမယ်သဘောပေါက်ပြီလေကဲတကြမလို့ပထမတဏ္ဍာရီရဲ့ဓမ္မမိတ်ဆွေတို့လေကမ္မသဖတ်တာတမ္မာဒိဋ္ဌိဆိုတာမှဟုတ်ပြီလားစနေကခံစွမ်းအားဟာဘဝတဏ္ဍာနဲ့ထုတ်ထားတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့မှာဘဝစဉ်စဉ်ကထုတ်ခဲ့ရဲ့စနေကခံစွမ်းအားတွေကအများကြီးရှိပါတယ်။ဒါကြောင့်မို့လို့ဓမ္မဝဘီဓမ္မဝဘွားကိုသွားရမယ်။သို့သောနေနာမြင်တာတော့ပုသူနဲ့ရှင်၍ဟုတ်ပြီလား။ပုသူခံပေးရင်လူဖြစ်မယ်။ပုသူခံကတိတ်ကြီးကြီးပေးရင်လူတစ်ခဲကြီးဖြစ်သွားမှာ။အဲဒီလိုပြောတာဟုတ်ပြီလား။အဒါကတော့ကံနဲ့ဆိုင်ရဘဝကတော့ရပ်ပါမဟုတ်သေးဘူးတဲ့နော်။ဘဝတော့ဆုံးရတာကတော့ရဟန်းသာပါပဲ။ကဲဒီကြမ်းလို့ဒီမှာမိတ်ဆွေတို့ပထမအစ်စ်နေတဲ့ကံကံအကျိုးမှာကျွန်တော်တို့ဘဝကိုရှင်အောင်လုပ်နေတာဒီဘဝတဏ္ဍာနဲ့ရှင်တော့ကံဆွမ်းအားဖြစ်ပါလေလို့နားလည်ခြင်းဒီပြည့်ကံကံအကျိုးဖြစ်ပါလေတင်ပြရင်ပထမတဏ္ဍာရီဆွေးနွေးမှုကိုဖြစ်ကြရနာကြပါဘူးခင်ဗျာ။